တို့ဒီကနေ့မှာဘုရားသခင်ရဲ့မဆာဥဆောင်ခြင်းအဖြစ်ကျွန်တော်တို့နာမတော်လိုက်ဒီပါဆွေးပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ရဲ့ပြတ်ပတ်တော်ကိုဒီပါလိမ့်လာတဲ့ကိုခေတ်ခါပြည့်စုံရဲ့ဘုရားရဲ့နာမတော်ကိုရှိစွာချီးမွမ်းပါတယ်အာမင်ကျွန်တော်ဒီတစ်ခေါက်ခီးစဉ်မှာဒီအမိကုမတော်တွေကိုဘာသာနဲ့ပတ်သက်တော့မှသင်ကြားပေးဖို့ဒီတော့ပြင်ဆင်ထားလဲဆိုရင်ယေရုရှလင်မြို့တကားများဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်သင်ကြားပေးဖို့ဖြစ်ပါတယ်နေမစာခန်းကြီး3ကိုကျွန်တော်တို့ရှိလာတဲ့အခါမှာနေမစာခန်းကြီး3မှာဘာတွေ့ရလဲဆိုရင်နေမိကယေရုရှလင်မြို့ကိုပြန်လည်ရောက်ရှိလာတဲ့အခါမှာသူဘာလုပ်လဲဆိုရင်ယေရုရှလင်မြို့ယူပြတ်နေတဲ့အခန်းကဏ္ဍတွေကိုသူပြန်လည်တည်ဆောက်ပါတယ်အဲ့တော့ဒီလိုရှိတယ်ယူဒပြည်ကနေဘာဗလုန်နိုင်ငံကိုသိမ်းသွားခြင်းခံရတဲ့အခါမှာဘယ်လိုလဲဆိုရင်သုံးသုတ်ဖြစ်ပါတယ်နောက်ပိုင်းမှာဘာဗလုန်နိုင်ငံကိုမေဒိုပါရှာလို့ခေါ်တဲ့မေဒီပရတိပြည်ကသိမ်းပိုက်လိုက်မေဒီပရတိပြည်ကနေသူတို့ပြန်လာတဲ့အခါမှာလည်းသုံးသုတ်ဖြစ်တယ်အဖမ်းခံရတာလည်းသုံးသုတ်ပြန်လာတာလည်းသုံးသုတ်ခွဲပြီးပြန်လာတယ်ပထမအုပ်စုကိုဘယ်သူတွေဥဆောင်လာလဲဆိုရင်မင်းကြီးမင်းသားအနွယ်ဖြစ်တဲ့ယရုပဗေလနဲ့ယေဘရဟိမင်းယောရှုကိုဥဆောင်ပြီးတော့ပထမအုပ်စုတစ်စုပထမအုပ်စုမှာလိုက်ပါလာတဲ့သူတွေကပေါင်းကျော်ဖြစ်တယ်ဒုတိယအုပ်စုကိုဦးဆောင်ပြီးပြန်လာတာကတော့ဧဇရဖြစ်တယ်သူနဲ့အတူပါလာတဲ့သူကတော့ထောင်ကျော်ဖြစ်တယ်ဒီနေ့ကျွန်တော်တို့ဝင်လာမယ့်နေမိမစာအခန်းကြီး3ထဲမှာပါတဲ့နေမိဦးဆောင်တဲ့အုပ်စုကတတိယအုပ်စုဖြစ်တယ်နေမိဦးဆောင်တဲ့အုပ်စုမှာတော့ရာကျော်ပဲပါတော့တယ်ဒါကြောင့်နေမိမစာကျွန်တော်ဖတ်တဲ့အခါမှာနေမိမစာအခန်းကြီး3မှာနေမိကဘာလို့လဲဆိုရင်နေမိကရိုးရိုးဆောက်တာဖြစ်ပါတယ်။ဘာလို့လဲဆိုရင်ဇရုဘဗေလနဲ့ယောရှုကဗိမာန်တော်ဆောက်ထားပြီးဖြစ်တယ်။သူတို့ကတော့အဆောက်အဦကိုဆောက်တာဖြစ်တယ်။ဧဇရာကတော့လူမျိုးတော်ကိုတည်ဆောက်တာဖြစ်တယ်။သူကတော့အသက်တာတွေကိုတည်ဆောက်တာ။ဒါပေမဲ့ယေရုရှလင်မြို့မှာဗိမာန်တော်ရှိပေမဲ့မြို့ရိုးမရှိတဲ့အတွက်ကြောင့်မြို့ပြင်ကလူတွေကမြို့ထဲကိုဝင်ချင်တိုင်းဝင်တယ်လို့မြို့ထဲမှာရှိတဲ့ဂျူးတွေကလည်းမြို့ပြင်ကိုထွက်ချင်တိုင်းတော်တာချန်စီရုံမရှိဘူး။အဲကြောင့်ဂျူးတွေကဘာခံစားရလဲဆိုရင်တပားမျိုးသားတွေလည်းအိမ်တော်ရက်သားကြပြီးတော့မှမျိုးမစစ်တဲ့လူမျိုးတွေမှာပေါက်သွားလာအိမ်တော်ရေးရမျိုးမစစ်တာမဟုတ်ပဲနဲ့ဝန်ကြီးပိုင်းဆိုင်ရာမှာလည်းဒီတဘိုးမကြီးတဲ့အိမ်တော်ပြုတ်ချင်းရဲ့ဒီရက်ကယေရုရှလင်မြို့တဝိုက်မှာတော်တော်လေးဟလာခံစားရတာဖြစ်ပါတယ်ဆိုတော့ဒါကြောင့်နေမိကဘာစဉ်းစားလဲဆိုရင်ငါသွားမှဖြစ်မယ်ငါသွားပြီးတော့မှဘာဆောက်မလဲရိုးရိုးတည်ဆောက်မယ်မြို့ရိုးတည်ဆောက်လိုက်မယ်ဆိုရင်ငါရဲ့မြို့ရိုးတည်ဆောက်ခြင်းအဖြစ်အပြင်ကလူကိုအပြင်မှာပဲရှိစေပြီးအထဲကလူကမှရှိစေပဲအထဲမှာဒါကလည်းကျွန်တော်လည်းနေ့စဉ်ပြင်ရတဲ့တာမှာတမာတရားမြို့ရိုးတွေဘာလို့လဲဆောက်လို့ယေရုရှလင်ဟာဟင်္ဂချင်းမြို့တော်လို့ဆိုတယ်လို့ဟာလားကျွန်တော်တို့ယောမဩရစာခန်းကြီး9ဖိုက်ရဲ့ဖြစ်ဆက်လာဖတ်ပြပါယောမ9ကျင့်ယောမ9ကျင့်နာသခင်ယေရှုခရစ်အားဖြင့်ဘုရားသခင်ရှေ့တော်၌ဘိသက်ခြင်းကိုခံစားကြ၏။ဘာပြောလဲ။ဘုရားသခင်ရှေ့တော်၌ညီသက်ခြင်းကိုခံစားကြ၏။ဟုတ်ပြီ။
耶路撒冷所在地边个，宁德千မြို့咯，宁德千မြို့所在地边ဖြစ်တယ်။ဒါပေမဲ့ဒါယေရုရှလင်ပြောချင်တာကယောမ9ကိရိယာဆိုရင်ကျွန်တော်တို့ဒီဘောင်းကန်ဖြစ်တဲ့နေ့မှာဖရာသခင်ရှေးတော်၌ဗခံစားရတယ်။ဒီသက်ချင်း ချင်း ဒါပေမဲ့ကျွန်တော်တို့ရဲ့ခရိယန်အသက်တာကိုနေမိတိဆောက်တယ်လို့ပဲမြို့ရိုးတွေနဲ့မလုပ်လို့လေမြို့ရိုးတွေနဲ့ဝိုင်းရမှုလို့လေနောက်ကမြို့တကားတွေနဲ့မလုပ်လို့လေပြည့်စုံတဲ့ခရိယန်အသက်တာစုံနေတဲ့ခရိယန်အသက်တာရောက်ရှိဖို့ဆိုရင်မလုပ်လို့လေကျွန်တော်တို့လည်းခရိယန်အသက်တာမှာမြို့ရိုးမလုပ်လို့လေ စောက်ပါလေ တိဆောက်ဖို့လို့မြို့တကားတွေရှိဖို့လို့ပဲဘယ်တော့ပဲခရစ်တော်၌တရားသခင်ရှိတော်မှာညီသက်ချင်းရထားကျွန်တော်တို့မှာခရိယန်အသက်တာရဲ့မြို့ရိုးဆိုတဲ့တမာတရားနဲ့စစ်မှန်တဲ့ဩဝါဒနဲ့ဘဝအသက်တာကိုမကာကွယ်ထားဘူးမတိဆောက်ထားဘူးဆိုရင်ကျွန်တော်ခရိယန်အသက်တာဟာဘုရားသခင်ရဲ့အရှိမညီသက်ချင်းဘလို့ပဲရကဲတင်းစိတ်ချမှုဘလောက်ပဲရှိဝိညာဉ်ပိုင်းဆိုင်ရာမှာလဲပြုံမှုတွေဘာလို့လဲ ရှိတယ် အပြင်ကမှားရတဲ့ဩဝါဒတွေကဘာလို့လဲ ဝင်လာတယ် ဝင်လာပြီးတော့မှကျွန်တော်တို့ယေရှုခရစ်တော်တရားရှိထားတဲ့တရားသခင်ရှိတော်၌ညီသက်ချင်းမှာပျောက်သွားရင်တော့မှကဲတင်းမဆုံးရှုံးရင်တော့ခရိယန်အသက်တာမှာမငြိမ်မဝတ်တဲ့အသက်တာနဲ့ခံစားဖို့ဘာလို့လဲမှားရတဲ့ဩဝါဒတွေကျွန်တော်တို့တိုက်ခိုက်နိုင်တယ်ဒါကြောင့်ဘာလို့ထားလို့လဲ မြို့ရိုး တမန်တရားမျိုးရိုးမျိုးရိုးကိုကြည့်တဲ့အခါမှာမျိုးရိုးကပါတဲ့သိုးတကားကနေမိဖက်ကတကားအထိမျိုးရိုး10ခုတွေ့ရတယ်ဒီတကား10ခုပေါ့တကား10ခုမှာသိုးတကားဟာကားတိုင်းကိုကိုစားပြုပြီးမိဖက်ကတကားကတရဖူကိုကိုစားပြုတယ်ဒါယေရုရှလင်မြို့မှာရှိတဲ့တကား10ချက်ကကားတိုင်းမှာတရဖူတို့ဆိုတဲ့ခရိယန်အသက်တာရဲ့လမ်းကြောင်းကြီးကိုဘာလို့လဲပေါ်ပြတာ။ရောက်ကျွန်တော်တို့ကပထမဆုံးတာထွက်တာကတော့သူတကားနောက်ဆုံးပန်းဝင်မှာတော့တက်ပန်းလို့ပါတယ်ဒီပကံ တကားမှာ ဒါခရိယန်အသက်တာဒီကားတိုင်းတိုင်းစာရေးကောင်းကင်မှာဖြစ်ပါလေအဆုံးသတ်ကားတိုင်းတိုင်းစာရေးကောင်းကင်မှာအဆုံးသတ်တဲ့ခါမှာကောင်းကင်မှာစုပေးပွဲနဲ့ဖြစ်ပါလေအဆုံးသတ်သွားမှာဖြစ်တယ်လို့ကျွန်တော်ကြည့်ရအဲ့လိုမျိုးတကားလေးကိုကျွန်တော်ချပြတယ်ကောင်းစီကြီးကိုတော့ယေရုရှလင်မြို့တကားများဆိုကျွန်တော်ကောင်းစီကြီးတက်ပေးချင်ပါတယ်ယေရုရှလင်မြို့တကားများအရင်တော့တကားတွေကိုကျွန်တော်ပေါ်ပြပေးချင်ပါတယ်ယေရှုဒီချက်ကကျွန်တော်ကိုကြည့်ပြီးတော့ဖတ်ပေးပါနော်နေဟမိ3 sorry ตัวกายยึดโรยมีจิตและชีวิตที่ไม่มีอภูยึดโรยดูในว่าทายอยู่ตู้ตะกาคือจริง ဘာတကားလဲ တိုးတကားကို သိုးတကားကိုပြင်ဆင်ယေရှုတင်တယ်နေဟမိ3 ๆนั่นก็คือว่าถ้าโตน่ะเดี๋ยวชีวิตเอาไปได้แล้วมันอยู่ที่เนี่ย ဟုတ်ပြီဒုတိယတကားကငါတကားနေဟမိ3 6 ตะกาห้องปูว่าปาตาตาโยดตะดิโนดะดิโน တကားဟောင်းလို့ခေါ်တဲ့တကယ်ဟောင်းအဲ့ဒါဒီဆောက်တယ်33 ใจตะกาปูว่าหาเนี่ยบ่ ဘာတကားလဲ ใจตะกา ဂျိုင်းတကားယေရှုတင်တယ်34ဆက်လေးမပါဘူးဆက်လေးရပါတယ်စား ပြေးတယ်ဒီစက်ကြီးကိုပိုင်းကိုထုတ်တော့ ဟမ်ဟာလား နောက်ရှိနေတဲ့ဒီမြို့တပိုင်းကိုဘုတ်တော်ရဲ့ဒီခတ်တာမာလခိဒီနောက်ရှိတကား ဟုတ်ပြီဂျိုင်းတကားနောက်ချေတကားဂျေစုတင်တယ်35 စမ်းရည်တွေတကားကိုပြင်၍တကားမှုတကားရဲ့တော့ဘလို့ကျန်တဲ့ဒီလို စမ်းရည်တွင်တကားပြီးရင်36 ဘုမတကားပြည့်တရားချွန်တို့အရှိမျက်နှာ ဒီတကား တစ်ဖက်တစ်ချက် ရေတကား
38 ဒီတကအထက်ပြောလိုက် မြင်းတကားဟုတ်ပြီနောက်39 အရှိတကဘူးရှိမာယ အရှိတကားကျေးဇူးတင်ပါတယ်331 မိဖကတကတစ်ချက်နဲ့ မိပက တကား ကျွန်တော်နေမိမစာခန်းကြီး3ကိုကျွန်တော်လေ့လာတဲ့အခါမှာစုစုပေါင်းတကား10ချက်ဖြစ်တယ်ပထမတကားသည်ကားတိုင်းကိုပုံဆောင်ပြီးတော့မှနောက်ဆုံးတကားသည်တရက်ဖူကိုပုံဆောင်တယ်ဒီကြားမှာပါတဲ့ငါးတကားမှာစပြီးအရှိတကားကြည့်တယ်တကားတိုင်းမှာဝิญဉ်ပိုင်းဆိုင်ရာ3သင်ချက်ဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာတွေမလုပ်နေလဲရှိတယ်ကျွန်တော်တို့ကညစဉ်ညတိုင်းမှာဒီတကားတစ်ချက်ချင်းတစ်ချက်စီးစီးကိုမလုပ်ဘူးလေကျွန်တော်တို့အတူတူကလေ့လာတော့ဖြစ်ပါတယ်ဒီနေ့ညမှာတော့ကျွန်တော်ပထမဆုံးအနေနဲ့ဘာအကြောင်းလေ့လာမလဲဆိုရင်တိုးတကားဆိုတဲ့အကြောင်းကိုကျွန်တော်တို့အသေးစိတ်ကျွန်တော်တို့သွားမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးခေါင်းစဉ်ကိုကျွန်တော်ကြည့်အောင်ပထမဆုံးနံပါတ်1ခေါင်းစဉ်ကိုတော့ကျွန်တော်တိုးတကားလို့တက်ပေးချင်ပါတယ်ship base ဆိုပြီးကျွန်တော်ကြည့်ဖို့ဖြစ်ပါတယ်တိုးတကားဟုတ်ပြီတိုးတကားနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကျမ်းစာမှာဘာတွေ့ရလဲဆိုရင်အရင်ဆုံးကြည့်ရအောင်နေရာမိ31အမှတိုးတကားနဲ့ရှင်တွဲပြီးတွေ့ရတဲ့ယူဒန်းစာကျွန်တော်ကြည့်ရအောင်နေမိ31 So guys, you brought him in. ဒီလာရှိဒီမိမိနဲ့ကိုယ်ကိုစောဟိတုံးနဲ့ကွာထားရဒုတကကိုတင်ရ ဟုတ်ပြီကဲဆင်းလိုက်သွားရအောင်ယေဘရဟိမင်းမတူတဲ့ ဒီလာရှိ ယေဘရဟိမင်းနာမည်ကအေလာရှိဒီနားမှာထပ်ပါတယ် မိမိအကူ ဟုတ်ပြီမိမိ ဒီအကူစီပြောဟိတုံးနဲ့ တကွာပါလိမ့်လား တကွာ မိမိညီအကိုယေဘရဟိ ဒီနဲ့တကွာ ဒိုနဲ့တကွာအောက်ပြင်းနဲ့ ဒုတက တိုးတကားကိုပြင်းယေဘရဟိတို့ဒီပါလေ ဒုတကကိုတင်ရ အချင်းနဲ့စားလင်းနဲ့မရဟလာတော့နဲ့တော့ခလောက်ကိုပဲဒီမှာလဲယေဘရဟိလူဒန်းစားနဲ့ဘာနဲ့ကအလဲလဲတွဲနေတယ် ဒု သုံးတယ်ဆိုတော့ဒီလိုရှိတယ်ဗျယေရုရှလင်မြို့မှာတိုးတကားကဒီနေရာမှာရှိရဆိုရင်တိုးတကားနဲ့မလန်းမကမ်းမှာဘာရှိရဆိုရင်ဗိမာန်တော်ရှိတယ်ဒီတိုးတကားဒီဗိမာန်တော်မှာရစ်ကောင်တွေနဲ့ပူဇော်မဲ့တိရစ္ဆာန်တွေကိုယေရုရှလင်မြို့ထဲအထုပ်အသွင်လုပ်တဲ့အခါမှာအသုံးပြုရပါတယ်တကားရစ်ပူဇော်တဲ့တရားဝါတွေထဲမှာနွားတိုးစိတ်ခိုချိုးလို့ပါပြီမဲ့အဓိကအများဆုံးအသုံးပြုတဲ့ရစ်ကောင်ဟာတိုးတကားတိုးဖြစ်တဲ့အတွက်ကြောင့်တိုးတွေစိတ်တွေကိုတည်ဆောင်ခံများတဲ့ဒီတကားကိုယေရုရှလင်မြို့သားတွေကခေါ်လိုက်တယ် So the တိုးတ guy. ကားရောက်တိုးတကားနားမှာဘယ်လိုအင်ဆောက်လဲကျွန်တော်မြင်တာရစ်ပရိုဟိရက်ကွက်ကလည်းပါရှိတယ်ဒီခေတ်နဲ့ကမဲ့ဆိုရင်ဖျားเจ้าဝင်းထဲမှာပါစတာကွာတာရှိတယ်လို့ပေါ့ဖျားเจ้าဝင်းထဲတင်းဥဆန်တွေထဲမှာဖြစ်နေတယ်ကျွန်တော်အဲ့ဒီဟိုရောက်တဲ့အခါမှာကျွန်တော်ရောက်ဖတ်လို့တဲ့တော့ဘိုက်တိုင်းပဲဖျားเจ้าမိတာမှာသူတို့ရဲ့ဒီနိုင်ငံသားလူဖြူတင်းဥဆန်ပါပဲရှင်းတော့ဆိုပြီးနီးလေးနော်ကျွန်တော်ရန်ကုန်မှာတော့အဲ့လိုမဟုတ်ဘူးရန်ကုန်မှာတော့ဖျားရှိခိုးတဲ့တင်းဥဆန်အိမ်များအဝေးကြီးကျွန်တော်အတင်းတော့ရောက်ပြီးပုံမှာကျွန်တော်စမ်းကြောင်းမှာဟုတ်တယ်လည်းဒီဟုတ်တော့ဒါကျွန်တော်နောက်တော့မိသားစုသွားကြည့်ရင်ကျွန်တော်သမီးလေးနဲ့အဲ့တော့ကျွန်တော်သားငယ်မရှိသေးဘူးကျွန်တော်သမီးနဲ့ကျွန်တော်ဇနီးနဲ့ကျွန်တော်ကိုမဟာနယ်မှတ်တိုင်မှာလာဆောက်ရက်7နာရီခွဲလောက်ရှိနေပြီနော်ကျွန်တော်နောက်တော့ home set သွားကြည့်တယ် home set သွားကြည့်တော့တစ်ခါကလိုင်းကမရရင်ကျွန်တော် taxi ငှားပြီးတော့မှ46လမ်းဆောင်ကနေကျွန်တော်မြောက်ကလာဝိုင်းကြီးတစ်ဖြတ်ပေါ့မြောက်ကလာဝိုင်းရောက်လို့ရှိရင်ဘာလုပ်ရလဲဆိုရင်တမိုင်းလမ်းဆောင်ကြီးလိုင်းကတစ်ဆင့်ဂျားကားပေါ့စီးတယ်တမိုင်းလမ်းဆောင်ကနေဟိုဘက်လမ်းကူပြီးတော့ကျွန်တော်ဘာလုပ်လဲဆိုရင်မဟာနယ်သွားမဲ့ကားခါလာလို့ပဲကျွန်တော်ပြန်ရောက်တဲ့အချိန်မှာအဲ့အချိန်ကအများနဲ့7နာရီကျော်တော့
တို့ကလာကျွန်တော်နမ်းမှာအဝေးပဲလမ်းလျှောက်လာထွက်ဆောက်တယ်သူတို့ခေတ်ကတော့ဘာလုပ်လဲကျွန်တော်ချင်းတိုင်းသားတွေကလေးမျိုးမှာဆိုတော့သင်္ယုတ်ဆံနေနဲ့အများကြီးဘုရားကျောင်းရမှာဖြစ်တယ်တဝင်းနဲ့ဖြစ်တာများတယ်ပဲကျွန်တော်ကြည့်တယ်ဒါချင်းတော်လာတဲ့စုတောင်းချက်တွေကြည့်လိုက်တယ်သင်္ယုတ်ဆံနေဒီဆောက်ဖို့ဆိုဘုရားကျောင်းဝင်ထဲမှာဘာလုပ်လဲကျွန်တော်ညီကိုဆရာတယောက်ဆိုလဲအဲ့ဒါပဲသူ့ဘုရားကျောင်းရှိတယ်အခုသူနေတဲ့အိမ်ရှိတယ်ဒါပေမဲ့သူမကြခင်မှာဘုရားကျောင်းဝင်ထဲမှာသင်္ယုတ်ဆံနေဒီဘာလုပ်တော့လဲဆောက်တော့အဲ့ဒါဟိုဘယ်လိုခေါ်မလဲထုံးစံဆိုတော့သူတို့လည်းဒီပုံစံနဲ့ဖြစ်မယ်ဗိမာန်တော်ပတ်ဝန်းကျင်မှာပဲဒီပရောဟိတ်တွေနေတဲ့ပါရှိမယ်တော့တဲ့အဲ့နာရောက်သွားလို့ရှိရင်သူတို့ရပါပဲလေရပါမန္တလေးမှာကျွန်တော်ပြုတ်ပြရပါတယ်ပုံနာရက်ွက်တို့သူတို့ခုလိရှိပါပုံနာကုန်းလားဟိုးဒီဘောမင်းခေတ်ကလေးကဒီလက္ခဏာကြည့်တဲ့ပုံနာမျိုးဆက်တွေကအခုထိမန္တလေးတို့မှာဘာလို့လဲပုံနာကုန်းရောက်သွားရင်အဲ့ဒီပုံနာတွေရပါခံစားရတယ်အငွေအသက်သူတို့ကအခုထိကိုအဲ့လိုရှိတာတော့ရန်ကုန်မှာလည်းရှိရတယ်ကရင်ချံရက်ွက်ဆိုပါလေရွက်ကရင်လေးရွက်ရှမ်းလန်းမှာကျတော့ရှမ်းလန်းလို့မပြောရပါဘူးရှိတယ်ရှမ်းလေးအငွေသက်ကြတယ်နောက်ရန်ကုန်မှာဆိုရင်ဒီဆယ်မိုင်ကုန်းသွားတဲ့လမ်းဘက်မှာဆိုရင်ရှမ်းဘုံကြီးကျောင်းတွေရှိတယ်ရှမ်းတိုင်းသားတွေရှိတယ်ပုတ်ပင်တွေခိကရဘယ်လိုလာနေကြတာနောက်ကြိုက်ကလေးပဲမှာကျတော့ပါလေမွန်နေများတယ်ကကျွန်တော်ပြောချင်တာလူတွေလည်းကိုယ်အုပ်စုနဲ့နေတယ်အဲ့လိုပဲစီးပွားရေးလုပ်တဲ့လူတွေလည်းကိုယ်အုပ်စုနဲ့ဘာလို့လဲနေကြ။ဘာရန်ကုန်မြို့မှာဆိုတကယ်တမ်းရန်ကုန်ရောက်တော့ဒါဗမဲပူတွေရှိတယ်ဗျာ။ပန်းစုတန်းစီစုပိုင်းရဲ့လုပ်ငန်းတွေ။အဲ့ဆိုတော့လေလန်းဆိုတော့ဆိုဒီလေတွေနဲ့ပတ်သက်တဲ့ဟာတွေ။တို့ကအဲ့ဒီဟာတွေဘာလို့လဲ။လိုက်မဲ့တာနော်။ဆိုတော့ဒီမှာလည်းကျွန်တော်မြင်တယ်တိုးတကားပတ်ဝန်းကျင်မှာတိုးနဲ့ရှင်တွဲပြီးအစီခံရတဲ့ရစ်ပရိုဟိတ်ဒီသားစုတွေဘာလို့လဲ။နေထိုင်ပါလိမ့်မယ်။ဒါဆိုကျွန်တော်ကြည့်ရအောင်အဲ့တိုးတကားကဘာကိုပေါ်ပြချင်လဲဆိုရင်လက်ဝါးကတိုင်းကိုကျွန်တော်တို့ကိုပေါ်ပြချင်တာဖြစ်ပါတယ်။ဓမ္မကကြီးနေတယ်ကျွန်တော်ဘာရေးပြချင်လဲဆိုရင်အရှင်ယေရှု၏တိုးတငယ်ကဲ့သို့အပြစ်သားတိုင်းအတွက်အသေးခံခြင်းပထမအချက်ကျွန်တော်ပြောချင်တယ်။ပြောမယ်။တိုးတကားကလောကတိုင်းကိုပုံဆောင်မယ်။အဲ့တိုးတကားကနေပြီးတဲ့ပထမဆုံးသမာတရားပထမဆုံးသတင်းစကားကတော့အရှင်ယေရှုဟာတိုးတငယ်တကောင်လိုပဲလောကတိုင်းမှာအပြစ်သားတိုင်းအတွက်ဘာလို့ပြီးခဲ့တဲ့ပုဂ္ဂိုလ်လဲ။အသေးခံပြီးခဲ့တဲ့ပုဂ္ဂိုလ်အဲ့ဒါမျိုးကျွန်တော်ကြည့်ရအောင်ဒါဓမ္မအောင်ကာလဒီမှာတော့ဝါကာလရှိတယ်ဒီဘက်ကတော့ဓမ္မတိကာလလို့ခေါ်တယ်ဓမ္မအောင်ကာလမှာဘုရားသခင်ကနဝတုစိတ်ခိုဂျိုးဆိုတဲ့ရစ်ကောင်တွေကိုဘာလို့လဲရစ်ကောင်တွေနဲ့ပူဇော်ခိုင်းတယ်နွားကတော့အထီးတွေပေါ့လူကောင်းခန့်တွေတိုးစိတ်ကတော့လူလက်တန်းစားကိုကျိုးကတော့ဆင်းရဲပါဒီရစ်ကောင်တွေဘာလို့ လဲဒီရစ်ကောင်၅မျိုးလုံးကအရှင်ယေရှုကိုပဲပူဇော်ပြုတာဖြစ်တယ်အရှင်ယေရှုဒီမှာကဲတော့အစေခံတယ်တို့တကယ်ကဲတော့အပြစ်ကင်းတယ်စိတ်ကဲတော့အပြစ်သားရဲ့နေရာမှာဝင်ယူတယ်အရှင်ယေရှုယေရုရှလင်မြို့ကိုကြည့်ပြီးတော့မှအိုးယေရုရှလင်ဆိုတော့မှခိုးရီဂျိုးတွေလိုပဲညီထွားဒီတန်းကဲဒါကြောင့်ဒီကောင်သားမျိုးကအရှင်ယေရှုကိုစားပြုတယ်။နောက်သူတို့ကဓမ္မအောင်ကာလမှာဘယ်လိုရှိလဲဆိုရင်တဲတော်ရှေ့မှာရှိတဲ့ခြေဝါရစ်ပလင်မှာဒီအကောင်တွေကိုလာတိုက်ရတယ်။ဒါကြောင့်ခြေဝါရစ်ပလင်ဆိုတာလောကကတိုင်းကိုမိမောင်းထုတ်ပြ။ခြေဝါရစ်ပလင်မှာဒီရစ်ကောင်တွေကိုလာတိုက်ရင်နဲ့ဂျူးလူမျိုးတွေကဘာလုပ်ရလဲဆိုရင်လာမယ့်အနာဂတ်ကာလမှာလောကတိုင်းမှာအသေးခံတဲ့ယေရှုခရစ်ကိုသူတို့ကမျောလင့်ရင်းနဲ့ရစ်ပူဇော်ခြင်းကိစ္စဘောလို့ရတယ်။ငါတို့တတ်တာတရိစ္ဆာန်တွေမှန်ပြီပဲ။တနေ့ကျရင်ရစ်ကောင်စစ်ဖြစ်တဲ့ခရစ်တော်ဟာငါတို့အတွက်လောကကိုကြွလာပြီးအသေးခံမယ်ဆိုတာကို
prophet တွေပြုထားတဲ့ prophet ပြုချက်တွေပေါ်မှာသူတို့ယုံကြည်ဆွဲလန်းပြီးတော့ဒီကိစ္စကိုမလုပ်ရတာလေတို့တွေကဘာနဲ့ဘာပြုလဲဆိုရင်ကျွန်တော်တက္ကသိုလ်ကနေဘွဲရတယ်ဘွဲရပြီမဲ့ကျွန်တော်ဘွဲနင်းတဲ့ပြင်မတက်ရတဲ့ကျွန်တော်ကဘွဲလက်မှမရှိဘူး။မကျန်းစာကြောင်းလည်းခေါ်နေပြီ။ကျွန်တော် master တက်ဖို့အတွက်လာဖြီးပါလို့ entrance ပေးဖို့ခေါ်တော့ကိုကပြောတယ်မင်း BDH ဘွဲရတယ်လို့လည်းမင်းငါတို့ပြောထားတယ်။ BA ဘွဲရတယ်လို့လည်းမင်းပြောထားတယ်။ဒါကြောင့်မင်းပညာအရေးချင်းကိုဘွဲနဲ့ဘွဲပေါ်ပြတဲ့အတွက်ကြောင့်မင်း entrance လာဖြီးမဲ့နေ့မှာမင်းစပွဲပြီးနောက်မှာ certificate တစ်ခုလုံးမလုပ်အောင်ပဲ။ထားပြ။ကျွန်တော်ဆောင်ရွက်ကြည့်တဲ့အခါမှာဆရာတွေကလှည့်ပြီးတော့ကျွန်တော်တို့ရဲ့ပညာအရေးချင်းကိုမလုပ်လဲ။တော့ BDH တောင်မှ၄နှစ် BDH ပဲသူကလက်ခံတယ်။3နှစ်နဲ့ BDH အောင်တဲ့လူတွေဆိုရင်အဲ့ဝင်ခွင့်ဆိုင်မြဲပွဲတော့ဖြည့်ခွင့်မပေးဘူး။တချို့ကျန်းစာကျောင်းတွေက၄နှစ်ကအရန်ကြာပါတယ်ဆိုပြီးတော့မှ၄နှစ်သင်တဲ့ဟာကို3နှစ်နဲ့အပြတ်တင်ပြီးတော့ BDH ပွဲပေးတဲ့လူတွေရှိတယ်။ကျွန်တော်တက်လည်းအင်္ဂလိပ်စာအရန်တော်တယ်။ဒါပေမဲ့လူတွေရဲ့အားနည်းချက်ကသူတို့ကမသတ်မှတ်တယ်။၄နှစ်လို့သတ်မှတ်တာ။၄နှစ်သတ်မှတ်တဲ့အတွက်ကြောင့်3နှစ်ပဲတက်ခဲ့တဲ့အခါမှာသူတို့ကလုံးဝပေးမဖြည့်ဘူး။အောင်လာတော့မှအဲ့အောင်စင်းမထုတ်ပေးဘူး။ဒါပေမဲ့အစိုးရရဲ့ဘွဲဖြစ်တဲ့အဝင်းတင်တို့ဟာလားဒေးတက်တဲ့ဟာတွေကြတော့ကျွန်တော်ခေတ္တကဆိုကျွန်တော်2နှစ်နဲ့ကျွန်တော်ဘွဲရတယ်6လမှာအဝေးတင်တဲ့ကိုတန်းပါလို့လေဒါပေမဲ့ကျွန်တော်က88မှာ10တန်း90မှာကျွန်တော်က10တန်းပြန်ဖြေရတာအရေးခင်းတဲ့အကြောင်းပိတ်တယ်90မှာကျွန်တော်10တန်းအောင်တယ်90မှာအောင်လိုက်တဲ့10တန်းက93မှာပဲပထမနေ့ပါတော့ရတယ်အဲ့ရ93မှာပဲပထမနေ့ဒုတိယနေ့ပြီးရဗျနောက်94လောက်မှာတတိယနေ့နဲ့စရုပ်ထားနေတယ်ပြီးတဲ့အနေထား95လောက်ကျွန်တော်ဘွဲရပြီဒါပေမဲ့ကျွန်တော်98လောက်ချိန်ဘွဲပြီပါဘူးဗျအဲ့ဂျားမှာကျွန်တော်ကအဝေးတင်ဖြေရအဲ့ဒါကျွန်တော်လည်းဘာလုပ်လဲဆိုရင်အဝေးတင်တဲ့ကတူသွားပြီးတော့မှစုံစမ်းတဲ့ခါမှာအဝေးတင်တဲ့ကကျွန်တော်ယာယီဘွဲလက်မှထုတ်ပေးတယ်အဲ့ယာယီဘွဲလက်မှတွေကိုကျွန်တော်ဇွဲပေါ်မှာတင်ပြီးကျွန်တော်ဆံဘွဲချီတဲ့ခါမှာရေးတဲ့ပုံစံတွေဒီနေ့မှာတော့ဒီယာယီဘွဲလက်မှသုံးစားလို့98မှာကျွန်တော်တကယ်ဘွဲလက်မှအစ်စ်ကိုကျွန်တော်ရတဲ့အတွက်ကြောင့်ယာယီဘွဲလက်မှကဖြစ်သွားတယ်ပြည့်ပြည့်သွားယာယီဘွဲလက်မှဆိုဒီမှာဘွဲလက်မှအစ်စ်မရခင်ကာလမှာမလုပ်ရဘူးစတိသဘောနဲ့သုံးတဲ့ဟာကျွန်တော်ဒီမှာတယောက်ပေါ့ချင်းတောင်ဝင်လာတယ်သူ့ကိုခေါ်တဲ့ရည်ရွယ်ချက်ကတော့ကျွန်တော်ကလေးတွေကိုချင်းစကားတက်စီချင်းလို့ကျွန်တော်မိမချင်းကျွန်တော်ကလေးတွေလည်းချင်းစကားပြောစီချင်းတယ်ကျွန်တော်ကလည်းအိမ်မှာသိမလီတော့ကျွန်တော်ကိုယ်တိုင်ကရင်စကားမကျွမ်းတော့ကျွန်တော်ကကျွန်တော်စကားမတက်တော့ကျွန်တော်မိမရဲ့စကားတက်ပါစီဆိုပြီးတော့ချင်းကောင်မလေးတယောက်ခေါ်လိုက်တာဘာမှစကားလုံးဝမတက်တဲ့ချင်းမလေးချင်းမလေးကငိုရောက်တဲ့ခါမှာချင်းမလေးကြောင့်ကျွန်တော်ကလေးတွေတော့ချင်းစကားမတက်ပဲလေကျွန်တော်ကလေးနဲ့ယောက်ကသင်ပေးလိုက်တာချင်းမလေးကဗမာစကားမုတ်ပြီးတော့ပြန်သွားတယ်ချင်းမလေးဗမာစကားပြောကျွန်တော်နေများပြောအံ့ဩတယ်ကျွန်တော်ကလေးနဲ့ဆော့တဲ့ကောင်ဗမာလိုမွတ်နေတာပဲနော်သူကချင်းတော့ပြောကြည့်တယ်ကျွန်တော်ကလေးကသူ့ဗမာလိုပဲဒါဆိုတော့သူ့နိုင်သွားတယ်ကလေးတွေကဆိုတော့သူပြန်တော့မယ်သူကအိမ်ပြန်မှုဖြစ်လာတော့သူပြန်တော့မယ်ပြန်မဲ့ချိန်မှာသူကမှတ်ပုံနေမရှိဘူးအကောင်ကကြီးနေပြီတော့အသက်ကကြီးနေပြီကျွန်တော်တို့ရပ်ွက်ရုံကိုသွားပြီးတော့မှယာယီထောက်ခံစာမလုပ်ရဘူး။ဘာလို့ထောက်ခံစာမှာရေးထားတယ်။3လပိုင်းတစ်လအတွင်းပဲမလုပ်ရတယ်။မတ်လအတွင်းမှာပဲအသုံးပြုရတယ်။ဒါဆိုရင်ကျွန်တော်ဒီမှာလေးကလမ်းမှာကားပေါ်မှာဆင်းပြီးတော့မှလာဝကတွေကမှတ်ပုံတင်စစ်တဲ့အခါမှာသူကအဲ့ထောက်ခံစာလေးကိုပြတယ်။အဲ့ထောက်ခံစာရဲ့တက်တန်းက3လပိုင်းတစ်လပဲနော်။ဒါပါရေးတာဆိုရင်အသွားခီးစဉ်တိုက်တာအသုံးပြုရတယ်။ခီးစဉ်တစ်ခုပဲနော်။ဒီလိမ်ကြီးပဲ။ဒီလိမ်ရောက်ပြီးပြန်လာရင်မရတော့ဘာလို့လဲဆိုရင်သူမှမှတ်ပုံတင်မှတ်ပုံတင်မရှိတဲ့နိုင်ငံသားစစ်စီရေးကပ်ပြမရှိတဲ့အတွက်ကြောင့်ရက်ွက်ထောက်ခံစာကိုရရှိပါတော့ပါတယ်။ဒါကြောင့်ဣသေလလူမျိုးတွေဓမ္မအောင်ကာလမှာနွားတိုးစိတ်ကိုကျိုးဆိုတဲ့ရစ်ကောင်တွေကိုပူဇော်တာအဲ့ယာယီဘွဲလက်မှတ်သို့မဟုတ်ရက်ွက်ထောက်ခံစာနဲ့တူတယ်။ဘာမှဖြစ်သေးလို့လဲဖြစ်တော့ကားထဲမှာရစ်ကောင်အစ်စ်မနာသေးတဲ့အတွက်ဒါလည်းအရင်အဆင်ပြေတယ်။ဒါပေမဲ့ AD 30မှာယေရှုခရစ်တော်ပြန်လာဝါကတိုင်းမှာလာပြီးအသေးခံလိုက်ခြင်းအဖြစ်ဒီအရာတွေအားလုံးကပြက်ပြယ်ဖို့ဖြစ်သွားပြီးဒီဘက်မှာတော့ရစ်ကောင်အစ်စ်ကပြီးတယ်ယေရှုခရစ်ကျွန်တော်တို့ကြတော့ဒီဘက်ကိုတမင်လေပြန်ချင်းသိလေပြန်နောက်လှည့်ကြည့်ကျွန်တော်မလုပ်ရတာလေယုံကြည်တာသူတို့ကတော့ညှော်လင့်တာမလာသေးတဲ့မေရှိယကိုညှော်လင့်ပြီးသူတို့ကမလုပ်ရဘူးရစ်ပူဇော်တာကျွန်တော်ကြတော့ရစ်ပူဇော်ပြီးသားရစ်ကောင်အစ်စ်တဲ့ယေရှုခရစ်တော်ကိုယုံကြည်ခြင်းနဲ့ပြန်လှည့်ကြည့်ပြီးအဲ့ပေါ်မှာတမန်တရားပေါ်မှာမလုပ်ရတာလေရက်တီရဒါတော့ကြည့်ရကမ္ဘာ20မှာအာဗြဟံဣဇက်ကိုရစ်သွားပူဇော်တဲ့အချိန်မှာဣဇက်အာဗြဟံကိုမေးတဲ့မိဂုံးလေးဟာ
ကဘာဦးချခန်းကြီး22မှာပဲပြီးသွားတဲ့မိကုံမှုပဲလေဒါကဓမ္မတိကာလအထိပဲ့တင်တယ်တခုလို့ပဲ့တင်ရိုက်လာတဲ့အတန်တန်ဖြစ်ပါတယ်ဣဇရဲ့မိကုံကိုအာဗြဟံဖြေခဲ့တာမှန်တယ်အာဗြဟံကဖြေလဲဆိုရင်သာရဘုရားပြင်ဆင်မယ်လို့ဖြေတယ်တကယ်သာရဘုရားပြင်ဆင်ခဲ့တာကဓမ္မတိကာလမှာလက်တွေ့ဖြစ်ပါတယ်ကြည့်ရအောင်ကဘာဦး22အပိုင်နဲ့ခွန်ရှိ ဘာချင်ဒီဒီဇက်ဒီအဘအဘရာကိုအဘကိုခေါ်တယ်ဘာသာမရှိဘူးအဘကိုလေဒီဇက်ကလည်းမိပါဤဒီပါဤဒီရှိစရာကိုတိုးတဲ့ငယ်ကြီးအပေမရှိတဲ့မျိုးကိုမြင်တယ်ဘာသာရှိရှိစရာ တိုးတဲ့ငယ်ကိုခရတဲ့ခင်မိမိအဖို့ပြင်ဆင်တော်မူတဲ့ဒီကိုဆိုရည် ဘာပြောလဲဣဇက်ကဘာမေးလဲမိပါတဲ့အဖေချင်းပါတဲ့အဖေဘာမပေါင်းလဲအမှဘယ်လိုလုပ်ရလဲယေရှုဆရာကိုလားဘယ်လိုယေရှုဆရာကို တိုးတဲ့ငယ်ဒီရှိ ဟုတ်ကဲ့ကျွန်တော်တို့ကလူကောက်တယ်တိုးတငယ်ပြီအဘယ်မှာဟုတ်ပြီဣဇက်ရဲ့အတိတ်ကာလအတွေ့အကြုံရဆိုရင်ကျွန်တော်ရှင်သူခဏခဏအဖေနဲ့အာဗြဟံနဲ့ရစ်ပုဇောဘာဖြစ်လဲလိုက်လာဘူးပါလိမ့်မယ်ကျမ်းစာပညာရှင်ဂျုံမက်ဂီယာဘာပြောလဲဆိုရင်အဲ့ဒီအချိန်မှာဣဇက်အသက်က40လောက်ပြောတယ်ပါအာဗြဟံအသက်100မှာဣဇက်ကိုရတယ်ဆိုတော့အာဗြဟံအသက်က140ဣဇက်ကဘယ်လောက်ရှိနေလဲ40ဆိုတော့ကျွန်တော်ရှင်းလိုက်အဲ့ခေတ်တော့40ဆိုတာကျွန်တော်အခုခေတ်နဲ့ဆိုရင်15နှစ်16နှစ်သားလို့ဘယ်လိုမှပြသေးဘူးလို့ပဲပြောအောင်ဒီခေတ်ကျွန်တော်ဒီခေတ်40ဆိုတော့ဖြစ်တယ်ဟုတ်တယ်40ဆိုရင်ပြဘူးလေဟိုင်းသွားပြီ40ဆိုရင်လောကသားရတော့40မှာဘဝစားတယ်ပြောတာဒါပေမဲ့ကျွန်တော်ရှင်းတယ်အခုခေတ်မှာအသက်အစိတ်က30လောက်တော့မှတောင်လေးတွေတောင်မလေးတွေတော့ဖြစ်နေတယ်အရန်ကပြောတယ်ဘဲအိုကြီးတို့ဘဲနာကြီးတို့ဒီခေတ်ကနည်းနည်းအသက်ကြီးမလို့လေသူတို့လုံးဝစိတ်ဝင်စားဘူးနော်ကျွန်တော်တို့အရင်တော့ဟာပရိသတ်အနေနဲ့အားပေးခဲ့တဲ့စိုးသူလို့ဆိုဒီခေတ်ကလေးတွေပါပြီဟာဘာကြီးလဲရုပ်ရှင်ပိတ်ကြပါဘာကြီးတက်လာတယ်သူတို့ဘာလဲမချိုက်ဘူးသူဘာမချိုက်လဲငငယ်လေးတွေသူမိတော့ပေါင်းလေးချိုက်တယ်15 16အရွယ်လေးတွေချိုက်တာအဲ့ဒီအသက်20ဆွမ်းစား19နှစ်ခုဆိုရင်ကျွန်တော်ရှင်ရုပ်ရှင်မင်းသမီးတချို့15နှစ်ပဲရှိသေးတယ်နော်15နှစ်ပြီပဲဘာလို့လဲရုပ်ရှင်ကားကြီးတွေမှာမင်းသမီးကြီးနေတယ်ရိုက်တာအကောင်ငယ်ငယ်လေးတွေနော်ကင်မရာကဘယ်လိုကင်မရာကြီးပညာနဲ့ဘယ်လိုလုပ်လဲမသိရုပ်ရှင်ထဲမှာတော့မင်းသမီးကကျွန်တော်ရှင်တကယ်မဖြစ်နေလဲကလေးမေတွေပါလေတရုပ်ဆောင်လဲတကယ်ပြီးပြနေတာဗျအခုကငငယ်လေးတွေပဲဘာလို့လဲငငယ်လေးတွေပဲကြိုက်တဲ့အချိန်ဖြစ်တယ်ဆိုတော့ဣဇက်ကအဖေနဲ့ခဏရစ်ပူဇော်ကိုလိုက်တဲ့အချိန်မှာခါရဲသွားရင်မိပါတယ်ချင်းပါတယ်ဘာပါတယ်သူ့ကိုသူရစ်ကောင်မှမသိဘူးဒါအာဗြဟံကသူ့ကိုပါနေတဲ့ချပါတယ်ရစ်ကောင်အာဗြဟံကခမဲတော်ဘုရားပုံဆောင်တယ်ဣဇက်ကသားတော်ဘုရားပုံဆောင်တယ်ဒါတော့အဲ့ဒီတောင်ပေါ်မှာအာဗြဟံဣဇက်ကိုပူဇော်တဲ့အဖြစ်ကခမဲတော်ဘုရားသားတော်ကိုကားတိုင်းမှာရစ်ကောင်အနေနဲ့ပူဇော်မယ်ဆိုတာကိုပုပ္ပနမိတ်ပါလို့ဓမ္မအောင်ကာလမှာတည်းကချိုတင်ရှိပါရောဘာလို့ရလဲ prophecy တစ်ခုအနေနဲ့ဘုရားချပြတယ်ဣဇက်ဘာမှမသိဘူးတော့အဖေချင်းပါတယ်ပြီးလဲပါတယ်ရစ်ကောင်ပေါ်မှာလေအာဗြဟံကဘာပဲပြောတယ်သာဝရဘုရားပြင်ဆင်မယ်ဒါကတော့စိတ်ထဲမှာပြောလိုက်မယ်ရစ်ကောင်ကမင်းပဲပေါ်သားရဲ့မသိချာဘူးကွာဒါတော့ဒီတိုးတယ်ရဲ့အဘယ်မှာရှိတယ်လဲဆိုတော့မေကုန်းအာဗြဟံဖြေတာကဘုရားပြင်ဆင်လိုက်မယ်လို့ပဲဖြေတယ်နောက်ပိုင်းမှာဘုရားခင်ကဣဇက်နေရာမှာအစားထိုးဖို့တကယ်တိုးတကောင်ကိုပြင်တော့ပြင်ဆင်ပေးတယ်ဒါပေမဲ့အဲ့ဒါကတကယ်စစ်မှန်တဲ့ပြင်ဆင်ပေးမှုမဟုတ်ဘူးတကယ်ပြင်ဆင်ပေးမှုကယောဟန်1:29မှာဗတ္တိဇံဆရာယောဟန်ပြောတဲ့စကားကတကယ်အဖြစ်အမှန်ဖြစ်ပါတယ်ယော1:29ဖတ်ပေးပါ那前天呢，耶稣做了罗马一步，约翰第一年，第六个也是过上到罗马的天，也都是年过去了。ဤလောကဤအဖြစ်ကိုဆောင် အပြစ်ကိုဆောင်သွားသောတရားသခင်ဤ တိုးတယ် တိုးတငယ်ကိုဘာလဲကြည်တော့ဒါကအမေးဖြစ်ပါတယ်ဒါကအဖြေဖြစ်ပါတယ်။ကိုကဘာဥကာလာတွေကဒါကတော့ဣဇက်လေးတဲ့မိကုန်းဟာအပြစ်သားတွေအားလုံးမြင်ရမယ်မိကုန်းဖြစ်တယ်။ဖခင်ရဲ့သိုးတငယ်ဗမာလေ။ယောဟန်1:29မှာယေရှုခရစ်ကြွလာတဲ့အခါမှာယောဟန်ကပြောတယ်ဗတ္တိဇံဆရာယောဟန်ကဟိုမှာကြည့်ဤတလောကလုံးရဲ့အပြစ်ကိုဆောင်သွားမယ်ဖခင်ရဲ့ပါလေ။တိုးတယ်ဒါကြောင့်ဓမ္မဩကာလမှာတော့မကြာမီလာမီညော့ဓမ္မသစ်ကာလမှာတော့မဖြစ်ဘူးလေ။အမှုပြီးပြီရောက်လာတော့အားလုံးမဖြစ်သွားပြီလေ ဟုတ်ပြီ
แต่เช็คก็ปีเท่าไรกาลาที่เก็บไว้อาจารย์จะทำมาเดี๋ยวเลยจะมาชี้ยาวอีเดียโออาราสาเราทายาอีเดียโออาราสาแข่งจีจะเซลล์ทายาอีเดียโออาราสาแข่งจีจะเซลล์จะเป็นเราควรจะนำภาษีเช่นไรส่วนนี้อภัยเงินงากันนี่อภัยเงินงากันนี่คนที่อีเดียจะเสียงานนี่ครับ ทุกเจ้าคริสโตดีโลกาตุสวรรค์โลกาโอพิยาติคิงกุโรดียิมิกุโตตกาตุโลโรมชีพิยุจิโนกุคุขนากุดิสินโนบุบีมิโชยายิมิอภิเพยายิญากุอายานิเตตโมโตคาเจนซาเลนัยจิโนกุมัสยุเยทายิมิจิโนดีกุโรยีอลูกุสาวอันโดมาวาบาบิจิโนกุคัมบายีกุชาบุอีရင်းနဲ့ပူဇော်တရားကိုအလုံးမရှိဘူးပြီးလို့ရှိရင်မိရှုရာခြင်းနဲ့အပြစ်ပြေရာခြင်းများကိုအားရနေတဲ့တော်မူခြင်းမရှိဘူးမိရှုရာခြင်းနဲ့အပြစ်ပြေရာခြင်းများကိုအားရနေတဲ့ခြင်းမရှိဘူးဘာလို့လဲဆိုရင်ဒီနဝတုစိတ်ခိုဂျိုးဆိုတာဘာလဲယာယီပဲအဲ့တော့ဆိုတော့မပုံနေမရှိခင်မှာခဏပြုတ်တုံနဲ့ထောက်ခံစားဘွဲလက်မအစ်မရခင်မှာယာယီဟလာပညာရေးဝန်ကြီးဌာနထုတ်ပေးရပါမယ်ယာယီဘွဲလက်မဆိုတော့ဖခင်ကဒါကိုအလိုမရှိဘူးဒါကိုအားရနှစ်သက်ခြင်းမရှိတဲ့အခါမှာရစ်ကောင်အဖြစ်အစစ်ဖြစ်တဲ့ယေရှုကိုသူကသားတော်ကကောင်းကင်မှာရှိတယ်။ကောင်းကင်ကသားတော်ကိုမြေကြီးကိုဆင်းလာတဲ့အခါမှာဘုရားသခင်သူ့အတွက်ယေရှုဆိုတဲ့အသွေးသားကိုခံတာဘာလို့ပြလဲ။ဒီစင်ပြီးတယ်။ဒါကြောင့်ကိုရောရဲ့အလိုကိုဆောင်ရတော့ကဒီလောကကိုကျွန်တော်ပါတယ်သွားပါမယ်။ကျွန်တော်ဒီရစ်ကောင်ကြီးကားလိုက်ပါဘာလို့လဲအတိခံတော့တင်ခံလားသိခံဒီရစ်ဒါတော့ပြောမယ်ဆိုရင်ဒါကတော့အမြဲတမ်းပေါ့အမြဲတမ်းရစ်ကောင်ဒါကတော့ဘာလဲယာယီပြောမယ်ဆိုဒါတွေကအရေးဒါကတော့တကယ်အကောင်အထည်ဖြစ်တယ်ဒါကြောင့်မလို့ရစ်ကောင်စစ်ဖြစ်တဲ့ယေရှုခရစ်တော်လောကကိုကြွလာတဲ့အခါမှာဖခင်သခင်ကပညာရှိလူဒန်းစားကိုအရင်ယေရှုကိုမတွေ့ခိုင်းခင်မှာဘယ်လိုလဲစီရင်သွားလဲသူထိန်းကျွန်တော်ခရစ်စမတ်ကထဲမှာပဲဖြစ်ဖြစ်ခရစ်စမတ်နဲ့ပတ်သက်တဲ့ပြဿနာတွေမှာတော့ဘာတွေ့ရမာကုပညာရှိတွေနဲ့တိုးထိန်းတွေကခရစ်တော်တရက်ထဲမှာသွားပြီးဖူးတွေ့တယ်တကယ်ဆိုရင်တိုးထိန်းတွေယေရှုကိုဖူးတွေ့တဲ့အချိန်နဲ့မာကုပညာရှိတွေဖူးတွေ့တဲ့အချိန်က2နှစ်နီးပါးလောက်ဖြစ်တယ်ကွာဘာလို့လဲဆိုရင်တိုးထိန်းတွေသွားတွေ့တဲ့အခါမှာယေရှုကနောက်ဆက်ထဲမှာမာကုပညာရှိတွေလာတဲ့အချိန်မှာယေရှုကအိမ်မှာရောက်နေတယ်နောက်တော့မှကျယ်ပေါ်ထွန်းတဲ့အချိန်ကာလကိုတွက်ချက်တဲ့အခါမှာ2နှစ်အောက်ငယ်တဲ့ကလေးတွေကိုတတ်တာကိုကြည့်ချင်းအားဖြင့်မာကုပညာရှိရောက်တဲ့အချိန်မှာအရှင်ယေရှုအသက်က2နှစ်နီးပါးလောက်ဖြစ်နေတယ်ရှိနေဒါပေမဲ့ပြဿနာတွေမှာတော့မတွေ့နဲ့တကယ်နဲ့အတဲမာကုပညာရှိတွေလည်းတစ်ခါတည်းကိုထိနေတယ်တူတကယ်တော့ကျမ်းစာရဲ့ chronological order အရဟလာကျိုးကြောင်းဖြစ်ပျက်မှုဟလာခုနှစ်သက်ဂရိတ်အစဉ်လိုက်ကြည့်မယ်ဆိုရင်တိုးထိန်တို့ဒီအရင်ရောက်ပြီးတိုးထိန်တို့ရောက်ပြီး2နှစ်နီးပါးကြာမှဘယ်လိုရောက်လာတာပညာရှိတွေဆိုတော့အဲ့ဒါကြည့်ရဒီတိုးထိန်ဆိုတာတာမန်လူတွေမဟုတ်ဘူးနော်ယေရုရှလင်ဗိမာန်တော်မှာပူဇော်မဲ့ယစ်ပရောဟိတ်တွေရဲ့ဟလာပိုင်ဆိုင်တဲ့ရစ်ကောင်တွေဘာလို့လဲသူတွေထင်းချောင်းနဲ့ရစ်ပရောဟိတ်တွေကကျွန်တော်မြင်တယ်ကျမ်းစာမှာလည်းရှင်ပေါင်းပြောတယ်လေဗိမာန်တော်မှာနေတဲ့သူအားတဲ့ဗိမာန်တော်ကိုအမိပြုပြီးအသက်တွေဝကြောင်းလုပ်ရတယ်ရစ်ပရောဟိတ်တွေအဓိကစီးပွားရေးလုပ်ငန်းကရစ်ကောင်ရောင်းစားတယ်ဘာကိုကျွန်တော်ကနေရလာတဲ့အပြစ်ပြရည်ပူဇော်မဲ့ယုံကြည်သူတယောက်ဆိုပါလို့ဂျူတယောက်ကျွန်တော်ရစ်ပရောဟိတ်
ကိုကျော်ကရစ်ကောက်တဲ့ကောင်ယူလာတယ်အနည်းနဲ့အလားလားကမွေးထားတဲ့ကိုတိုးချန်ထဲမှာအလားဆုံးတိုးတဲ့ကောင်ယူလာတယ်ဆိုပါစို့ကျွန်တော်ကတွေ့ရတယ်ကျွန်တော်အစ်ရှာတယ်ကျော်မင်းကောင်ကမျက်စိကလည်းဆွေးတယ်လို့ပဲဂျိုးကလည်းတိတ်မချောမွေ့ဘူးအမွေးတွေကလည်းချမ်းတယ်မင်းတိုးကိုကြည့်ရတာရစ်ကောင်ဖြစ်ဖို့ထိုက်တယ်လေရေးချင်းမရှိဘူးဒါကြောင့်မင်းတကောင်စားထိုးပါကျွန်တော်ဘယ်လိုလုပ်လဲကျွန်တော်မိုင်းတရားလောက်တော့မှခရီးစဉ်ပြူလာတာလမ်းမှာခရီးကြာတော့လို့တိုးကလေးကအိမ်မှာဝတ်တွတ်ပြီးမယ်လမ်းမှာခရီးပန်းလို့အစားတော့ချို့တယ်လို့ဒီလိုဖြစ်တာတော့မရဘူးမင်းအိမ်ပြန်ပြီးနောက်တစ်ကောင်ယူမလားဒါမှမဟုတ်ရင်ငါတို့ရဲ့တိုးချန်ထဲမှာရှိတဲ့တိုးတစ်ကောင်ကိုအစားထိုးပြီးဝယ်မှာကျွန်တော်ရန်ကုန်မှာဒေါ်လာဝယ်ပြီးလို့ပေါ့ကျွန်တော်အမေရိကန်လာတဲ့ခါမှာဒီမှာရတဲ့ဒေါ်လာတွေကိုကျွန်တော်လဲသွားတယ်ခုမှကလည်းပါလေတော့တက်မှာလိမ်လက်မှာကျွန်တော်ဒေါ်လာ2000လောက်ပေးရတယ်ဒီပြန်လာလို့ပေးလိုက်တော့ဘာမှပြဿနာမတက်ဘူးနောက်ခဏလေးမှာအဲ့ဒီအယောင်အေဂျင့်ကကျွန်တော်ပုံစံတယ်ခမည်းပေးလိုက်တဲ့ဒေါ်လာ900သုံးလို့မရဘူးပြန်လဲပေးပါအပြစ်အနာဆောင်ဘာလို့လဲဒီမှာကျွန်တော်ဘန်လာသွားလဲတဲ့ဒေါ်လာအစ်အပြာတော့ကိုကပါလေမျက်နှာလေးဒီမှာနည်းနည်းလေးပုံနေတယ်ဘယ်လိုလုပ်လဲတော့မသိကျွန်တော်ပြန်ရောက်တော့အဲ့ဒါမှကျွန်တော်မလဲကျွန်တော်လိမ်လက်မှမရကျွန်တော်အမေရိကန်လာလို့မရဘူးကျွန်တော်အတိတွေနဲ့ငင်းညာတဲ့ခါမှာဒေါ်လာရောင်းတဲ့နေရာကျွန်တော်သွားတယ်မှာဒေါ်လာအစ်ပြန်ဝယ်ရတယ်အဲ့9ရွက်နဲ့နောက်9ရွက်နဲ့လဲတာလဲတဲ့ခါမှာဒေါ်လာပဲကျွန်တော်17ကျလိုက်ပေးရတယ်ကျွန်တော်ရှုံးသွားလားပြတ်သွားလားရှုံးသွားမြတ်လားရှုံးသွားတယ်လိမ်လက်မှပြတ်တော့ဒါကြောင့်ဖြစ်နိုင်ဒေါ်လာလေးတော့မှနံပါတ်စီနီယာလိုက်ဖြစ်တဲ့ပတ်စံရနိုင်တာဖြစ်တယ်အကောင်းဆုံးပြည့်တော့34အဲ့ဒါကြိုက်တယ်သူကပတ်စံဘယ်လိုလေးကြိုင်တော့ဒီလိုလေးလည်းပုတ်တယ်ဗျဒီလိုလေးလည်းပုတ်တယ်ပတ်စံအဲ့လိုပုတ်လို့သူတို့စိတ်ထဲမှာမကြိုက်ဘူးဆိုရင်ဘာလုပ်လဲပြတ်ပေးတယ်ဒီလို20ရန်နေသွားရောက်မယ်ဆိုရင်အပြင်မှာပေါက်တာ960 20ရန်အဟောင်းတွေသွားရောက်မယ်ဆိုရင်900ပဲပြီးတယ်နော်20ရန်တစ်ရက်ကိုသွားရောက်ရင်ဒေါ်လာရောင်းတိုင်းမှာမြန်မာငွေ60လောက်ကျွန်တော်ပြတာရှုံးပေါ့အခုလည်းသူတို့လည်းအတိုင်းပဲတော့ယူလာတဲ့တိုးတွေကိုမရမကအပြစ်ပါလုပ်တယ်ဒီရှာပြတ်ပါလို့လေမင်းတို့တိုးမှာသွားရောက်လာ300လောက်တန်တဲ့အကောင်ကိုသူက200လောက်နဲ့ဈေးချလိုက်ပြီးရင်သူတို့တိုးကိုရတော့400လောက်နဲ့ပြန်ရောင်းတယ်ရစ်ပူစုံတဲ့အချိန်မှာကိုကပတ်စံပါဖြစ်သွားတယ်တော်တော်ဟွာဝိုင်းလားပြီးရင်ကိုကျော်ပြန်သွားရင်နောက်တစ်ယောက်ဥမိုက်ကယ်လာတယ်ဆိုပါဆိုဥမိုက်ကယ်တို့လည်းပြဿနာရှာပြီးရင်ကိုကျော်ရောင်းသွားတဲ့ကောင်ဥမိုက်ကယ်ကိုပြန်ရောင်းလိုက်တယ်အဲ့ဒါလည်းသူတို့စီးပွားရေးမလုပ်နေလေလိမ့်စားရပရိုက်တာစီးပွားဖြစ်နေတာဒါအရှင်ရှုပိမှန်တော့ဝင်တဲ့ခါမှာပထမတစ်ချိန်မှာတော့လေပြီးတော့ငါအဘရဲ့အိမ်ဟာဆူတောင်းတာအိမ်ဖြစ်ရတယ်ဘာလို့ပွဲတဲဖြစ်စီတာလဲအဲ့ဒီမှာဘာဖြစ်နေလဲရောင်းဝယ်တယ်ပိမှန်တော့တရိတ်ဆိုင်ရုံဖြစ်နေလားတရိတ်ဆန်တွေရဲ့မစင်နဲ့နေနာမည်ဒါတရိတ်ဆန်တွေရဲ့အော်တိုင်ကြားပဲတကယ်တော့ဆူတောင်းတဲ့ဂျူးလူမျိုးတွေရဲ့ဆူတောင်းတဲ့အတန်ကြားအောင်ဆူတောင်းတဲ့အိမ်ကတရိတ်ဆန်ရုံဖြစ်နေဆူတောင်းတဲ့အိမ်မှာငွေလဲတဲ့ခုံကြီးရှိတယ်မနီချင်းကြတယ်အများကြီးပဲအရှင်ရှုကအကုန်လုံးပေါက်လဲဖြစ်တာပါခရစ်တော်အမှုတော်ဆက်ဆောင်တာကယောဂခရစ်ဝင်ကျမ်းခန်းကြီး1လောက်မှာဗိမာန်တော်ဝင်တဲ့အချိန်မှာဗိမာန်တော်ဒီပွဲတဲလို့ပြောပြီးမြဲခရစ်တော်ကလိုက်တဲ့ခန်းကြီးမှာဗိမာန်တော်နောက်တစ်ချိန်ပြန်ဝင်တဲ့အခါမှာ3နှစ်လောက်ကျန်တဲ့အခါမှာဗိမာန်တော်ကပွဲတဲမှုတော်ပဲခဏလေးဖြစ်သွားပြီဗျာဘာလို့လဲနောင်ကားနဲ့မပြုတ်ပြင်မဲနဲ့စီးပွားရေးပို့ပြီးတောင်းတဲ့အခါမှာဗိမာန်တော်ထဲမှာကျွန်တော်ရှင်းတယ်သွေးထွက်တိုင်ရုံဖြစ်မှုတွေဘာလို့လဲပြီလဲရှိပြီဒါကျွန်တော်ဒီနေ့ပြောချင်တာပါလေခရစ်တော်လောကကိုကြွတဲ့အခါမှာတိုးထိန်တွေကိုဘာလို့အရင်ဆုံးသွားပြီးခြေရှားလဲဆိုရင်တိုးထိန်တွေဟာဗိမာန်တော်မှာရှိတဲ့ရစ်ပူဇော်ခြင်းအစဉ်လာနဲ့ရစ်ပူဇော်ခြင်းဟလာဘယ်လိုခေါ်မလဲစနစ်တွေပေါ့ရစ်ပူဇော်ခြင်းအစဉ်လာနဲ့ရစ်ပူဇော်ခြင်းအစီအစဉ်တွေကိုအဓိကပံ့ပိုးရတဲ့ပုံကိုယ်တွေဖြစ်ပါတယ်ပြောချင်တာခရစ်တော်ကမင်းတို့ရစ်ကောင်အစ်ရောက်လာပြီဖြစ်တဲ့အတွက်မင်းတို့ဒီရစ်ကောင်တွေကဗိမာန်တော်မှာမသုံးလို့မရတော့ဘူးဆိုသူတို့လာခေါ်ပြတော့ကြည့်ရအောင်ရှင်လုကာခရစ်ဝင်ကျမ်းရှင်လုကာခရစ်ဝင်ကျမ်းဆိုတော့ဘာလို့ကြည့်လဲဆိုရင်အခန်းကြီး2ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး2အပိုင်းငယ်8ကနေစနစ်တိတစ်ချက်ရှိအောင်ပြီးလို့ရှိရင်15ကနေ20အထိ8ကနေ
10 15 15 20 လူကနှစ် ဒီမှာတို့စံတို့ဒီညတော့ရရနိုင်တဲ့ခုတဲ့မိမိသူစုကိုစောင့်နေတယ်။ဟောရဖျားရေးကောင်းပြီလား။သူတို့အနားမှာလို့လည်းတော့ဝင်ချင်တဲ့ဟောရဖျားရေးဘုံတော်ထွန်းတော့တဲ့ဖြင့်သူတို့ဒီအလုံးကြောက်ချင်းချင်းစီပြောကြ၏။ကောင်းပြီလည်းကလည်းကြောက်ရွံ့ခြင်းမရှိချမ်းတဲ့လူအပေါင်းတို့ဒီအလုံးဝမျိုးစေရတဲ့ကိုနာဒီသူတို့အားပြပြောရ၏။ယနေ့ဒီဒါဝိဤမျိုး၌တတိခရစ်တော်ကြီးကိုတော့ကဲတင်သောအရှင်ဒီလိုအခုအလုံးမှာကွာနေခြင်းကိုခံတော်ဒီလိုဒီအဘေနမိတ်ဖြစ်ပြရမည်နေပုံမှာသူငယ်ကြီးအဝိနည်းပြည်ပြီးနောက်တစ်ပွဲ၌တိတ်ခါလေးရှိသူကိုတွေ့ကြတယ် ရစ်ပူဇော်ခြင်းအစဉ်လာဟောင်းနဲ့ရစ်ပူဇော်ခြင်းအစီအစဉ်ဟောင်းနေရမှာပြည့်စုံတဲ့ရစ်ပူဇော်ခြင်းကိုဘုရားသခင်ကမလုပ်လိုက်ဘူးအစားထိုးလိုက်ပြီဆိုတာဘယ်သူတွေကိုအကြည့်ကပြောတယ်မိမတော်တိုးတကားနားမှာနေတဲ့ရစ်ပရိတ်တွေကိုသွားပြောရင်အဲ့ရစ်ပရိတ်တွေလက်ခံမှာဒါသူတို့ရဲ့ပါပဲလေစီးပွားရေးလုပ်ငန်းသူတို့စီးပွားရေးလုပ်ငန်းသူတို့ထမင်းဖို့တော့အခွဲခံမှာမဟုတ်ဘူးဒါဘယ်သူတွေကိုသွားပြောလဲရစ်ပူဇော်ခြင်းရဲ့အခြေခံကုန်ပစ္စည်းဖြစ်တဲ့တိုးတွေကိုထိန်းချောင်းတဲ့လူတွေလေဒါတိုးထိန်းတယ်ပါပဲမင်းတို့ရစ်ကောင်စစ်ကဘယ်လိုမျိုးတော့စပါမရှိတယ်လို့ပြောတဲ့အခါမှာတိုးထိန်းနေတာဘာလို့လဲတွားပြီးတော့မှရစ်ကောင်စစ်ကိုဘာလို့လဲကျွန်တော်လည်းဒီစဉ်းစားမှာတော့အရှင်ယေရှုဒီတိုးကဲ့သို့အပြစ်သားတိုးကဲ့သို့အပြစ်သားတိုင်းအတွက်အသေးခံဖို့အတွက်ဟုတ်လားလောကဘာလို့လဲပုဂ္ဂိုလ်လဲဟုတ်တယ်စင်တဲ့ကြွလာတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါဆိုကြောက်ကြတာမှရှိရဒီဘက်ကစင်မှာပြောတဲ့အတိုင်းဆိုရင်ရင်းတဲ့ပူဇော်တကာကိုဘုရားရှင်အလိုမရှိဘူးအားမရမနစ်တက်တဲ့အခါမှာရစ်ကောင်အစစ်ဖြစ်တဲ့ယေရှုခရစ်တော်ကိုလောကကိုကြွလာပြီးကရာလီကတိုင်းမှာရစ်ကောင်အနေနဲ့ဘာလို့လဲဟုတ်တယ်ရစ်ပူဇော်စီတာဖြစ်တယ်ကျွန်တော်ကျမ်းစာမှာရှိတာကျမ်းစာလေးကျွန်တော်ပြချင်တယ်မာကု10အပိုင်းငယ်45ဖတ်ပေးပါပြီးရင်ဧဖက်ဩဝါဒစာအခန်းကြီး9ဧဖက်ဩဝါဒစာအခန်းကြီး9ပမာကျွန်တော်ကြည့်လဲဆိုရင်အပိုင်းငယ်2ဧဖက်9နှစ်ဖတ်ပေးပါအကြောင်းမူကားလူသားဒီသူတော်ကိုစားချင်းထားပါလားလူတစ်ပါးစီကိုခံနေမှာတော့မိမိအသက်ကိုသိ၍လူများကိုရွေးချင်းမှာတော့ကြွလာတဲ့ကိုသိတယ်မိမိအသက်ကိုဆွံ့၍လူများကိုရွေးချင်းလာ၎င်းကြွလာသည်ဟုတ်ပြီဧဖက်9နှစ်ခရစ်တော်ရဲ့ခင်ရှိတော်၌မွေးကြိုင်တော့အနရှိစေခြင်းမှာဘုရားကိုဆက်ကြ၍ကြည့်လို့တော်တဲ့အားလုံးအတွက်ဆွံ့တော်မူသည်ဒီလိုဒီမိတော်ရတဲ့ခြင်းတွေကြောင့်ဓမ္မဟောင်းမှာတဲတော်အရှိမရှိတဲ့ခြေဝါရစ်ပလင်ပြီးဓမ္မတစ်မှာတော့ဘာနဲ့ညီနာချင်းချိုးလို့ရလဲဆိုရင်ကရာလီကတိုင်းနဲ့ညီနာချင်းချိုးလို့ရပါတယ်ဒီမှာကတော့ခြေဝါရစ်ပလင်နဲ့လဝါကတိုင်းကအလားတူတယ်ခြေဝါရစ်ပလင်မှာဦးဂျူ၄ချောင်းရှိတယ်ခြေဝါရစ်ပလင်မှာဦးဂျူ၄ချောင်းရှိတယ်ဦးဂျူတွေကကျမ်းစာမှာဦးဂျူဆိုတာတိရစ္ဆာန်တစ်ကောင်ရဲ့ဘာကိုပေါ်ပြတယ်တကူခြေဝါရစ်ပလင်မှာဦးဂျူရှိတယ်လို့လက်ဝါးကနိုင်မှာလည်းမရှိတယ်တကူရှိတယ်တစ်ကောအခန်းကြီး1အပိုင်းငယ်16မှာကျမ်းစာပါပြောလဲဆိုရင်လက်ဝါးကနိုင်တရားဟာတဲ့ကယ်တင်ခြင်းမရောက်ဘဲနဲ့ဆုံးရှုံးခြင်းသွားမဲ့သူတွေအတွက်တော့မိုက်တော်တရားတဲ့ကယ်တင်ခြင်းရောက်တဲ့မင်းတို့ငါတို့အတွက်တော့ဖခင်ရဲ့တကူတော်ကိုရှင်ဘောလို့ပါလို့လေဒါကြောင့်ကျွန်တော်ပြန်ပြောမယ်ဓမ္မအောင်ကာလလက်ဝါးကနိုင်ကိုပုံဆောင်တဲ့ခြေဝါရှိပလင်မှာဥကြိုတွေတက်ထားခြင်းပြီးခြေဝါရှိပလင်မှာတကူရှိတယ်လို့ပုံဖော်ပြီးဓမ္မတိတဲ့တော့လက်ဝါးကနိုင်မှာမရှိတယ်တကူနောက်ပြီးတော့ခြေဝါရှိပလင်မှာတဘိုးတွေရှုထားတယ်တဘ
နေရာတိုင်းကိုဘာလို့လဲနေရာတိုင်းတည်ဆောင်ရမယ်တဝါကတိုင်းကလည်းနေရာဒေသတိုင်းအတွက်ဖြစ်ပါတယ်ရရှိနာမှာဘုရားပါပြီ အာမင် တဝါကတိုင်းတရားဟာဒေသတစ်ခုဒီမျိုးတစ်မျိုးအတွက်လည်းဘုရားရှင်ပြင်ဆင်တာမဟုတ်ဘူးမြေကြီးစွန်းတိုင်အောင်လောကီနိုင်ငံအရရက်ဝေနယတဝါအပေါင်းဒီလူတွေအားလုံးကဘာလုပ်တာလဲပြင်ဆင်ထားတာနောက်ဦးဂျိုသည်အရက်မင်းမျက်နှာကိုဟာလားလှည့်ထားလို့ပဲဒါလည်းပါလဲဆိုရင်နေရာဒေသတိုင်းအတွက်ဆိုတော့မှကျမ်းစာကပေါ်ပြချင်တာဖြစ်တယ်ဒါကြောင့်ဒီနေ့ပြောချင်တာဒီမှာတော့ရှစ်ကောင်တွေကဆောစောကျွန်တော်ပြောခဲ့တယ်နွားရယ်သိုးရယ်နွားရယ်သိုးရယ်စိတ်ရယ်ခိုးရယ်ဂျိုးရယ်ဒီမှာတော့ရှစ်ကောင်ကယေရှုခရစ်ဖြစ်တယ်ခရစ်တော်ဒီကားတိုင်းထဲမှာသူ့ရဲ့အသေးခံခြင်းအားဖြင့်လူသားများသွားရမယ်ငရဲတကားကိုမလုပ်လိုက်နဲ့ပြလိုက်တော့ရတဲ့နေ့မှာတည်ခြင်းကချမြောက်တယ်အသေးခံတယ်ပြီးရင်မြုပ်နှံခြင်းကိုခံတယ်တော့ရတဲ့နေ့မှာတည်ခြင်းကရှင်ပြန်ထမြောက်ခြင်းအားဖြင့်ကောင်းကင်တကားကိုမလုပ်ပြလိုက်နဲ့ကောင်းကင်တကားကိုဖွင့်တယ်ဒါကြောင့်မဿဲခရစ်ဝင်ကျမ်းခန်းကြီး3အပိုင်ငယ်16 19လောက်မှာကျွန်တော်ဖတ်ပြလားမဿဲ3 16 19နောက်ပြီးတော့မှကျွန်တော်ဒီဘက်မှာဆိုရင်ယောမဩဝါဒစာအခန်းကြီး6အပိုင်ငယ်4အပိုင်ငယ်6ကောလောသဲဩဝါဒစာအခန်းကြီး2အပိုင်ငယ်7ဧဖက်ဩဝါဒစာအခန်းကြီး2အပိုင်ငယ်6ဖတ်ပြပါယေရှုသည်တက္ကသိုလ်ကိုဘာလို့မပြီးလဲဒီမှာပေါ်ထားစဉ်ပေါင်းပြန်ဖွင့်သည့်ဖြစ်ကြားသခင်နိဝိနည်းတော်သည်ဂျုံနေကဲသို့ဆင်းသက်၍ကိုရောပေါ်၌နားတော်မူပါရည်။ဒါပြီ။ကျွန်တော်ပြောမယ်။ယေရှုအသက်30အမှုတော်ဆောင်ကားစားမှာဗတ္တိဇံဆရာယောဟန်ရဲ့အရှိမဗတ္တိဇံဘာလုပ်လဲ။ခရစ်တော်ရေထဲကိုဆင်းသွားတယ်။ခရစ်တော်ရေထဲကိုဆင်းသွားတယ်ဆိုတော့ခရစ်တော်ရဲ့အသေးခံခြင်းကိုပုံဆောင်တာ။ခရစ်တော်ရေထဲကိုဆင်းသွားတယ်ကောင်းကင်မကွင်းဘူးနော်။ခရစ်တော်ရေထဲမှာမြုပ်တယ်ကောင်းကင်မကွင်းဘူးခရစ်တော်ရေထဲကနေဘွားရဲပေါ်ချတဲ့အချိန်မှာဘာကြီးကွဲသွားလဲ။ကောင်းကင်ပွင့်သွားတယ်။ပြောချင်တာပါလေ။ငါရဲ့အသေးခံခြင်းငါရဲ့မြတ်မှန်ခြင်းငါရဲ့ချမ်းမြောက်ခြင်းအားဖြစ်တာလေ။ကောင်းကင်ဘုံကိုဘာလို့လဲ။ဖွင့်ပြနိုင်တယ်။ပြဿနာမှာဘုန်းကြီးပါစေ။အာမင်ကျွန်တော်ကြတော့ပါလေ။ကျွန်တော်ကြတော့ခရစ်တော်နဲ့သူတည်ခြင်းခရစ်တော်နဲ့သူမြတ်မှန်ခြင်းခရစ်တော်နဲ့သူချမ်းမြောက်ခြင်းတစ်ခုတည်းအားဖြစ်တာလေ။အရှင်ယေရှုရဲ့အသေးခံခြင်းမြတ်မှန်ခြင်းချမ်းမြောက်ခြင်းအားဖြင့်ဖွင့်လှစ်ထားပြီးသားကောင်းကင်ကိုကျွန်တော်ကျမတို့ဝင်ရောက်ခွင့်တော့ယေရှု၏ဗာဒီဇာကဘာကိုပုံဆောင်လဲဆိုရင်ငါရဲ့အသေးခံခြင်းပြုတ်နယ်နဲ့ထပ်လောက်ခြင်းကကောင်းကင်ကိုဖွင့်နိုင်တယ်လို့ပြောတယ်။ယုံကြည်သူရဲ့ဗာဒီဇာကတော့ဘာကိုကိုးစားပြုလဲဆိုရင်ခရစ်တော်ရဲ့အသေးခံခြင်းပြုတ်နယ်နဲ့ထပ်လောက်ခြင်းအပြင်ဖွင့်ထားတဲ့ကောင်းကင်ကိုခရစ်တော်ရဲ့သူအသေးခံခြင်းပြုတ်နယ်နဲ့ထပ်လောက်ခြင်းအပြင်ကျွန်တော်ကျမဝင်ရောက်ခွင့်ရပြီဆိုတာဘာလို့လဲ။ကိုးစားပြုတယ်။ဒါကြောင့်ကျွန်တော်ပြန်ပြောမယ်။ခရစ်တော်ဒီလွန်ခဲ့တဲ့နှစ်ပေါင်း2000ခန်းကလက်ဝါးကလိုက်ချက်မှာရစ်ကောင်အနေနဲ့အသေးခံခဲ့ပြီဖြစ်တဲ့အတွက်ကြောင့်အပြစ်သားတိုင်းမှာထိုရှင်ရဲ့အသေးခံခြင်းအပြင်ရလာတဲ့အပြစ်လွတ်ခြင်းဆိုတဲ့ဟလာအပြစ်ဖြေလွတ်ခြင်းကောင်းကြီးမင်္ဂလာကိုရရှိခံစားခွင့်ရှိတယ်ခရစ်တော်ကားလိုက်မှာပြောခဲ့တယ်အမှု Greek မှာဆိုရင် tetelestai ဆိုတဲ့အဓိပ္ပာယ်ကအပြစ်နဲ့ပတ်သက်လို့ဆက်ဆရာရှိတဲ့အကျွေးတွေအားလုံးကဘာလို့ပြုလဲစပ်ပြီးသွားအဲ့ဒီ tetelestai ဆိုတဲ့စကားက Greek စီးပွားရေးသမားတွေကြားထဲမှာသုံးတဲ့ဒါကဘယ်လိုခေါ်မလဲကုံရောင်းကုံဝယ်လုပ်တဲ့နေရာမှာသုံးတဲ့ဘောဟာတာတစ်ခုဖြစ်တယ်ငွေချင်းနဲ့ပတ်သက်တဲ့ဒီအဖိုးခနဲ့ပတ်သက်တဲ့စကားလုံးသူကဘာလုပ်လဲဆိုရင်ကျွန်တော်ကကိုဂျုံအောင်စီကပစ္စည်းတစ်ခုကျွန်တော်ဝယ်တယ်အသိဆိုပါစို့ကိုဂျုံအောင်ကိုကျွန်တော်ပတ်စံတသိန်းပေးပြီးရင်ဘောက်ချပေါ်မှာကိုဂျုံအောင်ကငွေရှင်းပြီးဆိုတဲ့တစ်သိန်းလုံးကိုမလုပ်ပြရတယ်အဲ့ဒါထူပြီးသွားပြီဆိုရင်ထပ်တောင်းလို့လည်းမရတော့ထပ်ပေးလို့လည်းခရစ်တော်လက်ဝါးကားထဲမှာအမှုပြီးပြီလို့ပြောတာအဲ့ဒီပဲအမှုပြီးပြီခရစ်တော်ရဲ့ကားလမ်းပေါ်ကလှုပ်ဆောင်ချက်မှာဘာမှအနောက်မှာထပ်ပေါင်းထည့်လို့မရတော့ယေရှုနောက်မှာအပေါင်းနေမလာပါနဲ့
ယေရှုကလုံးဝစုံလင်လုံလောက်တဲ့ပါလေရှစ်ကောင်ခရစ်တော်ရဲ့အသေးခံခြင်းအပြင်ခေအဆက်ဆက်ဘာသာတရားအပြင်လက်လန်းမမီနိုင်တဲ့ကယ်တင်ရှင်စုကျေးဇူးကိုပြစ်သားတဲ့အားလုံးကိုဘုရားသခင်ကမေတ္တာတက်တဲ့အခါပြပါလို့လိုက်တယ်ဒါဂလာတိတို့ဘာလို့မှဖတ်တဲ့အခါမှာဒါကိုသဘောမပေါက်တဲ့ဂျူးလူမျိုးတွေကဘာလုပ်နေလဲယေရှုခရစ်တော်ကားတိုင်းမှာအသေးခံတာကောင်းပါလေဒါပေမဲ့အရေးသားပြရမယ်ကောင်းပါလေသူ့ဟုတ်ဆောက်ရမယ်ကောင်းပါလေဆေဖို့တို့ကိုပြရမယ်ဘာသာတရားတွေဘာလို့လဲယေရှုနဲ့မလုံလောက်ဘူးယေရှုရဲ့ကားတိုင်းပေါ်ကလှုပ်ဆောင်ချက်ကိုယုံလဲယုံရမယ်ငါတို့လည်းနေ့စဉ်သက်တာမှာခုံလဲခုံရမယ်ဆိုပြီးယုံလဲယုံရမယ်ခုံလဲခုံရမယ်ယုံလဲယုံရမယ်ခုံလဲခုံရမယ်ပြဿနာတက်လာအဲ့ဒါကြောင့်ကျွန်တော်လည်းဆိုပြပါဘုရားခင်ကြီးကျေးဇူးတော်ကိုငါမပယ်ပြည့်ညတ်တရားကိုအမိပြု၍ဖြောင်းလိုက်ရာသို့ရောက်နိုင်ရင်ခရစ်တော်သည်အချင်းဤအသေးခံတော်မူဘောလို့ကပြောတယ်ပြည့်ညတ်တရားကိုချစ်ပြီးငါကောင်းဝင်ရောက်နေဆိုတဲ့ကာရမီကလည်းယေရှုကပြတာလက်ခါပဲသူကပြောတယ်ဒါကြောင့်ဒီနေ့ဘာသာတရားကုသိုလ်ကောင်းမှုနဲ့ခြေအောင်မဆက်နိုင်တဲ့အပြစ်ကြွေးကိုယေရှုကရစ်ကောင်တကောင်ကဲ့သို့ကားတိုင်းချက်မှာအသေးခံအသွေးသွင်းခြင်းအပြီးအပြီးပိုင်ဘာလို့ပြီးပြီလဲဘယ်ကလေးရလဲ AD 30 AD 30ကလေးကဆက်ပေးလိုက်တဲ့အကြွေးဟာအခု AD 2014အထိခြေနေသေးပဲဖြစ်ပါတယ်ဟာလေလုယာအာမင်ဒါမိတ်ဆွေဘယ်ချိန်မှာပဲပြောင်းလဲAD 30တုန်းကလှုပ်ဆောင်တဲ့လှုပ်ဆောင်ချက်ကရာလုံးပြည့်တော့ကျွန်တော်ကုမ္ပဏီတွေကထုတ်တဲ့ပစ္စည်းတွေကုမ္ပဏီဖွင့်တဲ့တက်တန်းကြလာတယ်ဖြစ်လာတယ် quality ကြလာတယ်အရင်တော့ကောင်းတော့အရင်တော့မကောင်းတော့လူခရစ်တော်ရဲ့အသေးခံခြင်းရလာတဲ့အပြစ်လွတ်ခြင်းကောင်းကြီးရတော့နှစ်2000ကြာလည်းပါပဲပေတရုတို့ခံစားရတဲ့အရာကလည်းကျေးဇူးတော်ကာလမှာကျွန်တော်ခံစားရတဲ့အနှစ်သာရအရာပါပဲလေတူတူပဲဒါကြောင့်နံပါတ်1သိုးတကားကကျွန်တော်တို့ပထမမိမောင်းထုတ်ပြတဲ့သမာတရားကတော့အရှင်ယေရှုရဲ့သိုးတငယ်ကဲ့သို့ဟလာကားတိုင်းချက်မှာအသေးခံခြင်းဟာအပြစ်သားလိုက်ပဲပါတိုးကလေးတွေကောင်ကိုယေရှုကားတိုင်းချက်မှာအသက်ဆုံးတာတလောကလုံးအကြောင်းကျမ်းစာမှာတိယောအခန်းကြီးနှစ်အပိုက်ငယ်လေးဖတ်ပေးပါတိယောနှစ်ရှင်ဩဝါဒစာပရမဆောင်အခန်းကြီးနှစ်ပိုက်ငယ်နှစ်ထိုတကယ်လေးငါတို့၏အဖြစ်မကလောကိတအပေါင်းတို့၏အဖြစ်ဖြစ်စေအကြောင်းဖြစ်တော်မူလိုက်ဆိုပါထိုတကယ်သည်ငါတို့၏အပြစ်မကလောကီသားပေါင်းတို့၏အပြစ်ဖြစ်စေအကြောင်းကြည်တချို့ပြည်ရပါရုံလဲဆိုရင်ခရစ်တော်ကားတိုင်းချက်မှာအသေးခံတာယုံကြည်သူတွေအတွက်ပဲလို့ပြောတယ်မဟုတ်ပါဘူးမယုံကြည်ရသေးတဲ့သူတွေအတွက်လည်းပါလားမပါဘူးလားယုံကြည်သူဒီယုံကြည်မဲ့သူတွေအတွက်ပဲခရစ်တော်အပြစ်လွတ်တာမဟုတ်ပဲနဲ့မယုံကြည်ရသေးတဲ့လောလောဆယ်အပြစ်သားဘဝမှာရှိနေတဲ့သူတွေအတွက်လည်းအရှင်ယေရှုရဲ့အပြစ်လွတ်ခြင်းကပါလားမပါဘူးလားပါတယ်ဒါကြောင့်နံပါတ်1အနေနဲ့ပြောလို့ဆိုရင်ခရစ်တော်ရဲ့အရှင်ယေရှုရဲ့ကိုယ်ကဲ့သို့သိုးတငယ်ကဲ့သို့အပြစ်သားတိုင်းအတွက်အသေးခံခြင်းအဖြစ်ကျွန်တော်တို့ဒီအပြစ်သားဘဝမှာလွတ်မြောက်ပြီးတော့မှဖခင်သခင်ရဲ့ပါဖြစ်ရတဲ့အခွင့်ကိုရရှိတာကျွန်တော်တို့ဘာလို့ထားပြီးလဲပြင်ဆင်ထားပြီးတာဖြစ်ပါတယ်ခေတ်ဆက်ဆက်ဘာသာတရားကုသိုလ်ကောင်းမှုရစ်ပူဇော်ခြင်းအစဉ်လာတွေရစ်ပူဇော်ခြင်းအစီအစဉ်တွေနဲ့မလွတ်မြောက်နိုင်တဲ့အပြစ်လွတ်ခြင်းစုကျေးဇူးကိုရစ်ကောင်ဖြစ်တဲ့သိုးတငယ်ကဲ့သို့ခရစ်တော်ရဲ့ကားလိုက်ချက်မှာအသေးခံခြင်းအပြီးကျွန်တော်တို့ဘုရားရှင်ကပေးသနာခဲ့တာဖြစ်ပါတယ်ကဲဒုတိယပိုင်းကိုသွားရအောင်နံပါတ်ခပြီးမှာတော့အရှင်ယေရှု၏သိုးချိန်ကဲ့သို့ယုံကြည်သူတိုင်းအတွက်အသက်ရှင်ပေးခြင်းကျွန်တော်တို့ပြောချင်တာဒီခံပေးခြင်းဒီမှာအသက်ရှင်ပေးခြင်းဒါဒီမှာကျွန်တော်ပြောမယ်ယေရှုခရစ်ဟာမိတ်ဆွေနဲ့ကျွန်တော်အပြစ်ဒဏ်စီရင်ခြင်းမှာလွတ်မြောက်ဖို့အတွက်အသေးခံပေးတဲ့ပုဂ္ဂိုလ်တော်များဖြစ်ပါတယ်။တရှင်နာမှာဘုန်းကြီးပါလေ။အာမင်။ဒါအပြင်အရှင်ယေရှုဟာနေ့စဉ်အသက်တာမှာကျွန်တော်တို့ကြုံတွေ့ရတဲ့အပြစ်တကူမှလွတ်မြောက်ဖို့ရန်အတွက်ကျွန်တော်တို့ရဲ့အသက်တာထဲမှာ
သက်ရှင်ပေးနေစေဖြစ်တဲ့ပုဂ္ဂိုလ်တော်များလည်းဖြစ်ပါတယ်။ဆန္ဒမှာပုံကြည့်ပါစေ။ထိုသခင်သည်သေပေးသောအရှင်လည်းဖြစ်တယ်လို့ထိုအရှင်သည်ရှင်ပေးတယ်ဗါလည်းဖြစ်တယ်။သို့တငယ်ကဲသို့အပြစ်သားတိုင်းအတွက်သေပေးခဲ့တဲ့ယေရှုကရှင်ပြန်ထမြောက်တဲ့နေ့ကနေစပြီးသူ့အသွေးတော်နဲ့ရွေးဝယ်တဲ့အသွေးတော်ထဲမှာရှိတဲ့ယုံကြည်သူတိုင်းအတွက်ဘယ်ကဲသို့အသက်ရှင်နေလဲ။သို့ချိန်ကဲသို့ဘာလို့လဲလဲ။ဒါကြောင့်ကျွန်တော်ကြည့်ရအောင်။ယောဟန်10 ပါပေးပါဒီမှာ10 ကိုဒီကိုချင်းချက်ချင်းသက်စီမှာနောက်ကသူတို့ကိုအတက်ပြီးတော့က ခရစ်တော်ကျွန်တော်တို့အတွက်ဘာလို့အသက်လွတ်ဖို့လုပ်ပြီးလဲပြီးရင်အသက်နဲ့ပြည့်စုံဖို့အသက်လွတ်တယ်ဆိုတော့တရားပြည့်သာဝအသက်ရတာကိုပြောပါဖခင်ရဲ့အစီအစဉ်ကကျွန်တော်တို့အသက်ရဖို့တခုတည်းမဟုတ်ဘဲနဲ့အသက်နဲ့ဘာဖြစ်ဖို့လဲပြည့်စုံအသက်နဲ့ပြည့်စုံဖို့အတွက်ယေရှုကကျွန်တော်တို့အသက်တာထဲမှာဘာအနေနဲ့ရှင်ပေးတယ်တိုးထိပ်အခုလည်းတိုးထိပ်ဖြစ်ခြင်းကိုကျွန်တော်တစ်ချက်လောက်ဖြည့်ပေးခြင်းယေရှုခရစ်သည်ယုံကြည်သူတိုင်းရဲ့ပါလေတိုးထိပ်ဟာတော့3ခုလေးဆိုချင်သူရဲ့တိုးထိပ်ဖြစ်ခြင်းမှာအတိတ်အတွက်ပါတယ်ဒီစုပ်ပိုင်းအတွက်ပါတယ်အနာဂတ်အတွက်လည်းပါတယ်အရှင်နာမဘုန်းကြီးပါစေအာမင်အတိတ်အတွက်ကျွန်တော်ကြည့်ရအောင်ယောဟန်ခရစ်ယာန်ခန်းကြီး10အပိုင်းနဲ့7ယောဟန်10 7那你帮我努力的弟弟，帮我努力的，多了多了把你的大伙晓得。အတိတ်ကာလမှာသူကကောင်းသောသိုးထင်းဖြစ်ပါတယ်။ကောင်းသောသိုးထင်းနေကျွန်တော်တို့ဘာလုပ်ခဲ့လဲ။အသက်ဆုံးခဲ့တယ်။ဒီစုပ်ပံကာလဒီပြဩဝါဒစာခန်းကြီး73ဒီပြဩဝါဒစာခန်းကြီး73အပိုင်းငယ်20ဒီပြ73 20သာဝရပရိနိဗ္ဗာန်၏ပြီးတော့အဖြစ်သုံးမျိုးကိုထင်သောဒုထင်ကြီးဖြစ်သောငါတို့သခင်ယေရှုကိုသိခြင်းမှနှုတ်ဆောင်တော်မူသောမြင့်တဲ့ခြင်းအရှင်တရားသခင်သည်ပထမကကောင်းသောသိုးထင်း good shepherd နောက်တစ်ခုကသိုးထင်းကြီး great shepherd ဒါကတော့ကျွန်တော်တို့ကိုနေ့စဉ်အသက်တာမှာမလုပ်နေလဲဆိုရင်ကျွန်တော်တို့စာလံ23ပိုက်နဲ့တစ်ဖတ်ပေးပါအဲ့ဒီအတိုင်းကျွန်တော်ကြည့်ရစာလံ23ပိုက်နဲ့တစ်ဟုတ်ပြီအဲ့မှာကျွန်တော်စာလံနော်ชาวราบยาบีงาอีโจเทจิตจงอีงาอีလို့ပြောတဲ့အတွက်ကြောင့်ပိုင်ဆိုင်မှုကိုဖော်ပြပါဖြစ်တော်မူ၏လို့ပြောတဲ့အတွက်ကြောင့်ဒီစုပ်ပန်နဲ့ပါခဲ့တယ်သက်ဆိုင်တော်လာလာနောက်ပြီးတော့သိုးထိန်လို့ပြောတဲ့အတွက်ကြောင့်အဲ့ဒါကတော့စိတ်ချတေချာမှုနောက်မှလိုက်လာတာငါဒီစင်းရမခံရလို့ပြောတာဖယားသခင်ဒီကျွန်တော်ကျမရဲ့သိုးချိန်ဖြစ်လို့ကတော့ဘာလို့သွားလဲဘာမှပူစရာမလိုတော့
ဒါကကျွန်တော်ပြောတတ်တယ်လေနေ့သားသမီးတွေဘယ်သူစီမှာကျူရှင်တက်လဲလို့ကျွန်တော်မေးတဲ့အခါမှာတရားရောက်ကကျူရှင်တင်ပြီးတဲ့ဆရာမနာမည်ပြောလိုက်အိမ်မပြောပါဖြစ်ပါတယ်ဒါဆိုမိကလေးတွေပညာရေးပူစရာဘယ်လိုတော့ဘာလို့လဲအဲ့ဒီကအရန်တော်တယ်အဲ့ဆရာမအရန်တော်တယ်ရှင်းဖြစ်တယ်အခုလေထာဝရဘုရားကြီးငါဤတိုးထိန်လို့ဆာလန်ဆရာဒါဝိဒ်ပြောလိုက်နိုင်ခြင်းအဖြစ်သူ့ရဲ့အနာဂတ်ကြီးကဘာဖြစ်သွားပြီလဲတိုးထိန်ဖြစ်ခဲ့ဘူးတယ်လို့ပြောတာမဟုတ်ဘူးနော်တိုးထိန်ဖြစ်လာလိမ့်မယ်လို့ပြောတာမဟုတ်ဘူးဖြစ်တော်မူလို့ပြောတဲ့အတွက်ကြောင့်တိုးထိန်ဖြစ်ခြင်းကလောလောလတ်ဆက်ဆက်နေပါပြီလေဒါပြောချင်တာ great shepherd သူကကျွန်တော်တို့ကိုပိုင်ဆိုင်ငါဤတိုးထိန်လို့ပြောတဲ့ကြောင့်တိုးထိန်ကလည်းတိုးကိုပိုင်တယ်လို့တိုးကလည်းတိုးထိန်ကိုပိုင်ဆိုင်တယ်သူဘာလို့နေလဲဆိုရင်ကျွန်တော်တို့ကိုကျမ်းစာထဲမှာပြောတယ်နာမည်နဲ့တကွဦးဆောင်တယ်စိတ်လိုက်တစားရရောက်ပေါ်တိုင်းကျွန်တော်တို့ကိုကျွေးမွေးတယ်သိရောက်လာတဲ့အန်ဒီယာအနေနဲ့ကျွန်တော်တို့ဘာလုပ်လဲအားကိုတယ်ကျောင်းအထူးမကျမ်းမှာကျွန်တော်ကြည့်ရအောင်ကျောင်း30ပါတိုးထိန်ကတိုးတကောင်ချင်းစီကိုဘာလဲသိတယ်နာမည်နဲ့တကွသိတယ်လို့ပြောပါကျွန်တော်တယောက်ချင်းစီရဲ့အားသာချက်အားနည်းချက်လိုအပ်ချက်အားလုံးကိုတိုးထိန်ဖြစ်တဲ့ယေရှုဘုရားကဘာဖြစ်နေလဲသိနေတာဖြစ်ပါတယ်ယောဟန်30ကျွန်တော်မှကြည့်လဲဆိုရင်အပိုက်နဲ့3ကိုဖတ်ပေးပါဘုရားကိုထုတ်တော်ကသူတို့ရှိမှသွား၍ဘုရားဒီသူစကားတန်ကိုကျွမ်းတော်ကြောင့်လိုက်တိုက်လို့ပြောတဲ့ကြောင့်တိုးထိန်ကတိုးတွေရဲ့အရှိကနေဘာလို့ရလဲစိတ်တွေကလည်းအနောက်ကနေငောင်းရတယ်တဲ့တိုးကြတော့အရှိကနေဘာလို့ရတယ်တော့ပါလဲဦးဆောင်ရတဲ့တရားပါဖြစ်တယ်ဟုတ်နော်နောက်တစ်ခုကြည့်ရအောင်အပိုင်ရဲ့ကိုဖတ်ပေးပါငါဒီဘာဝဖြစ်ပြီးငါဖြစ်လို့ဒီလေးတွေပြုလို့ပြချုပ်ဝင်ပြီးကျက်စားရရက်ကိုစာလန်23ပါလဲစိန်လန်းသောကျက်စားရရက်၌အေးစီတော့ဘာဖြစ်လဲအေးစီတော့စိန်လန်းတဲ့ကျက်စားရရက်တာယာနဲ့မျက်နှာဆိုတဲ့စားလို့တောက်လို့ကောင်းတဲ့နေရာကိုဒီပို့တတ်တယ်ရတယ်ဒါကျမ်းစာမှာတော့ဘယ်လိုလဲဆိုတိုးထိန်ဘယ်လိုသုံးရလဲတိုးထိန်ကြီးလားဟုတ်တိုးထိန်ကြီးကောင်းသောတိုးထိန်အကြောင်းကိုစာလံ22ကအဓိကပြောပါတိုးထိန်ကြီးဆိုတဲ့စာလံ23ပိုင်းနဲ့ဒီအကြောင်းကိုစာလံ23ကပြောတယ်နောက်ထပ်မြန်မာကျမ်းစာမှာတော့နောက်ထပ်စာလံ24မှာပါတဲ့တိုးထိန်ကြီးပဲဗျအင်္ဂလိပ်မှာတော့ great shepherd နဲ့ chief shepherd ဆိုတာပါစကားလုံးပဲကျွန်တော်တို့ဘယ်လိုဘာသာပြန်ပြီးချင်းလဲဆိုရင်ဒုတိယတိုးထိန်ကြီးကိုတော့တိုးထိန်ချုပ်လို့ဘာသာပြန်ပြီးချင်းတယ်ထာဝရကာလကောင်းတဲ့နိုင်ငံရောက်ရင်ကျွန်တော်နေရမှာယေရှုကိုတိုးထိန်ချုပ်နေတဲ့နေရာလည်းတော့ယေရှုကကျွန်တော်တို့ရပါလေတိုးထိန်ကြီးအတိတ်ကာလမှာတော့ယေရှုကကျွန်တော်တို့ရဲ့ကောင်းသောတိုးထိန်ကိုတောက်လိုက်ထက်မှာအသက်ဆုံးခဲ့တယ်နေ့စဉ်သက်တာမှာတိုးထိန်ကြီးနေနဲ့ဥဆောင်တယ်ထာဝရကာလမှာကျွန်တော်တို့ကိုစုပေးတဲ့အခါမှာဘာနေနဲ့ပေးပါလဲတိုးထိန်ချုပ်အချုပ်တပိခန်းကြီးကရှင်ပေတုဩဝါဒစာပထမဆောင်အခန်းကြီး9မှာအဲ့ဒါလည်းပတ်သက်ပြီးရှင်ပေတုကဖွင့်လာတာဖြစ်ပါတယ်တပိခန်းကြီး9အပိုင်နဲ့လေး都是嘞，都是ဒီပေါ်တွင်တော်မူသောအခါယနေ့မဒီမင်းတို့တော်တတ်သောဘုံရှိသောဘာကိုရတရဖူကိုခံရကြလိမ့်မည်ဒီမှာတော့တိုးထိန်ကြီးနဲ့တိုးထိန်အကြီးတဲ့Chief Shepherd ဒါတော့ဘာလို့လဲကျွန်တော်တို့ကိုဗာပေးပဲရှင်အဲ့ဖို့တရဖူပေးပဲရှင်ဒါဆိုတော့ပြန်ပြောမယ်ဆိုရင်အရှင်ယေရှုဒီတိုးတကယ်ကဲတော့အပြစ်သားတိုင်းအတွက်အသေးခံပေးရုံသက်သက်ဟုတ်ပြီလေသူ့ရဲ့အသေးခံခြင်းကိုယုံကြည်လက်ခံတဲ့ဘုရားသားတွေကိုလည်းတိုးထိန်ကဲတော့ယုံကြည်သူတိုင်းအတွက်ကျွန်တော်တို့အထဲကနေမလုပ်ပေးနေတယ်အသက်သူယေရှုအသက်ရှင်နေတဲ့ကြောင့်ကျွန်တော်တို့လမ်းမပြောက်ဘူးယေရှုအသက်ရှင်နေတဲ့ကြောင့်ကျွန်တော်တို့မချုပ်တဲ့ဘူးယေရှုအသက်ရှင်နေတဲ့ကြောင့်ကျွန်တော်တို့ဘေးရနေရဲ့တင်တို့ကိုအပယ်ဘေးများမငင်းစေရလို့ကျမ်းစာပြောတာကာလနာဘေးဝတ်သိချင်းဘေးစစ်ဘေးအပယ်မီသောဘေးမှာယုံကြည်သူကိုချိလို့မရဘာလို့လဲယေရှုဒီတိုးထိန်ကြီးတစ်ခွေကျွန်တော်နဲ့အတူဘာလို့လဲသာရပြာပြီးငါ့ရဲ့တိုးထိန်ဖြစ်တဲ့အခါမှာဆာလန်ဆရာကဆင်းရဲမခံရလို့ပြောတယ်လို့ကျွန်တော်တို့အသက်တာကယေရှုခရစ်ဒီတိုးထိန်ကြီးဖြစ်တဲ့အတွက်ကျွန်တော်မှာဘာမှလမ်းလည်းမပြောက်ဘူး
စားစရာလည်းမလုံမလောက်မဖြစ်ဘူးခရီးစဉ်မှာလည်းအန်ဒီရဲ့ကြောက်ရောက်ချင်းတင်မင်းရဲ့အိတ်လွမ်းမိုးတဲ့ကြိုက်ထဲမှာရှောက်ရရင်တော့မင်းရတယ်မကြောက်ပါဘူးပြောတာဒါကြောင့်ကျွန်တော်မိတ်ဆွေတို့ဒီနေ့ပြောချင်တယ်တို့တကယ်နဲ့တို့အသေးခံချင်းဆိုတဲ့ကဲတင်ချင်းလောက်မှာပဲကျွန်တော်တို့ရဲ့အသက်တာမရက်တတ်ပဲနဲ့ကျွယ်ဝတဲ့ခရိယန်အသက်တာကိုယေရှုဆိုတဲ့တိုးထင်းကြီးရဲ့အသက်ရှင်ပေးခြင်းရတယ်ကျွန်တော်ဘာလို့တတ်ဖို့လဲဆက်လက်ခြင်းလဲရှောက်လန်းဖို့လိုပါဒါကြောင့်ယေရှုကအသေးခံပေးရုံနဲ့ရက်တတ်တဲ့ဘုရားမှုပဲနဲ့ကျွန်တော်တို့အထက်မှာအသက်လည်းဘာလို့ပြီးလဲရှင်ပေးနေတယ်ဘုရားဖြစ်တယ်ဘုရားရှင်နာမှာဘုန်းကြီးပါစေထိုရှင်ရဲ့အသေးခံခြင်းကိုသဘောတူခြင်းအဖြစ်သူဖြစ်ကြရအောင်ထိုရှင်ရဲ့အသက်ရှင်ပေးခြင်းကိုသဘောတူခြင်းအဖြစ်လုံလောက်မှုနဲ့လုံခြုံမှုဖြစ်တဲ့ကျွယ်ဝတဲ့သူတွေဖြစ်ကြရအောင်ဘာလို့လဲထိုရှင်ကပြောလဲငါသူတို့ဟာအသက်ရရုံနဲ့ခုလည်းလာတာမဟုတ်ဘူးတဲ့အသက်နဲ့ပြည့်စုံဖို့ကျွယ်ဝတဲ့အသက်တာကိုပြီးဖို့ဘာလို့လဲခရစ်တော်မိတ်ဆွေအတွက်အသေးခံတာကိုယုံရင်တော့အသက်ရမယ်ခရစ်တော်မိတ်ဆွေအတွက်အသက်ရှင်ပေးတာကိုယုံကြည်ရင်တော့အသက်နဲ့ပြည့်စုံမှာဖြစ်ပါတယ်ဘုရားရှင်တော်ကဘုန်းကြီးပါစေဒါကြောင့်ခရိယန်အသက်တာရဲ့ပထမတကားဖြစ်တဲ့တိုးတကားမှာယုံကြည်ခြင်းအဖြစ်ဝင်ရောက်ခြင်းအဖြစ်တိုးဖြစ်ရုံသာမကကျွယ်ဝတဲ့တိုးဟာလားအသက်နဲ့ပြည့်စုံတဲ့တိုးတကားအနေနဲ့ဟာလားနေ့စဉ်ခရိယန်အသက်တာမှာကျင့်လည်ရှောက်လန်းကြပါစို့လို့ကျွန်တော်တို့ကတော့အဖြစ်တိုက်တွန်းအားပေးချင်ပါတယ်ကြောင်းတိုင်းပေါ်ပြရှင်ကောင်းကြီးပေးပါစေအာမင်တို့ကတော့ခဏဆောင်ရအောင်အဖဖျားတော်ကိုယေရှုတင်ပါတယ်ဒီကနေ့တိုးတကားကနေပြီးတော့မှယေရှုခရစ်ဟာတိုးတငယ်လေးတကောင်လေးသူကတိုင်းချက်မှာလူသားတိုင်းအတွက်အပြစ်သားတိုင်းအတွက်အသက်ဆုံးပေးခဲ့တဲ့အကြောင်း။တော်ရတဲ့နေ့မှာရှင်ပေခြင်းကရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာပဲကတိုင်းတရားကိုယုံကြည်တဲ့သူတွေရဲ့အသက်တာချင်းမှာတိုးတွေဟာအသက်ကိုရရုံနဲ့တာမကပဲနဲ့အသက်နဲ့ပြည့်စုံဖို့အတွက်ဆက်လက်ပြီးတော့အသက်ရှင်ပေးတဲ့ပုဂ္ဂိုလ်ဖြစ်ကြောင်းအသိခွင့်ပေးသောကြောင့်ကြီးစွာပေါင်းကိုချီးမွမ်းပါတယ်။ခရစ်တော်ဒီတိုးထင်းဖြစ်သောကြောင့်သားတို့ဒီလမ်းမပြောက်ပါ။ခရစ်တော်ဒီတိုးထင်းဖြစ်သောကြောင့်အားတို့ဒီမလုံမလောက်ဖြစ်မှုမရှိပါခရစ်တော်ဒီသားတို့ရဲ့တိုးထင်းဖြစ်သောကြောင့်သင်မင်းရဲ့အိမ်လွမ်းမိုးတဲ့စိတ်ထဲမှာရှောက်သွားရပြီမဲ့ကြောက်စရာမရှိပါဒါကြောင့်တတ္တာတိတိမှာကောင်းသောတိုးထင်းကြီးတိုးထင်းအကြီးတိုးထင်းချုပ်ဆိုတဲ့ယေရှုခရစ်တော်ရဲ့တိုးထင်းဖြစ်ခြင်းတွေကိုအတ္တတာမှာပြည့်ပြည့်ဝန်ခံခြင်းအပြင်ခရိယန်တတ္တာကိုအကောင်းဆုံးပြုစုဆောင်ဖို့အတွက်မဆာပါအကြောင်းလက်တော်ထဲမှာတမန်ကျမ်းတော်သင်ကြားမှုစီစဉ်ကိုအနက်တဲ့အခါမှာယေရှုခရစ်ရဲ့တော်နာမ၌ရှိမွားတဲ့အနက်ပါတယ်ဖတ်ထားပါမယ်ဆိုတော့ဘုရားရှင်Sachin we go to Pianle Yodain Alon Pine Thou Tain Nine Lu Call Alon Be Swan Night So Alon Pien Sing Go to Be Sakeri Dino Boma Twine Didri Go to Sige Lady Chai kele du abita mya ko